တဲ့အာရှာတန် RF A ရဲ့ဒီကနေ့ညနောက်ဆုံးရသတင်းတွေရဲမှာ KAI နဲ့တက်မတော်လို့တိုက်ပွဲဖြစ်ပွားနိုင်ကြရှိကြောင်းဒုတိယဗိုလ်မှူးကြီးနှော်ဘူးပြောတဲ့သတင်း။ဘီလက်မြေစက်ရုံစီမံကိန်းကန့်ကွက်သူတွေပြည်အပေချင်းချောက်ခံရတဲ့သတင်းစားတဲ့သတင်းတွေကိုနားဆင်ကြิရှိရမှာဖြစ်ပါတယ်။ ပါပါရှင်ဒီကနေ့2018ခုနှစ်မတ်လ၄ရက်မြန်မာတက္ကရေ1389ခုနှစ်တပေါင်းလပြည့်ကျော်3ရက်တနင်္ဂနွေနေ့ညလှလတ်တဲ့အာရှတန် RF ရဲ့မြန်မာပိုက်စီစဉ်နေကိုရန်ကုန်မြို့ RF ရုံးခွဲကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါပြီကျမဇာနီထုံးပါနှင်္ဂလာပါရှင်ကျမသီရိမင်းစင်ပါဒီနေ့အတွက်သတင်းတွေကိုစပြီးတင်ပြပေးပါမယ်ရှင် တင်မလာတဲ့တိုင်းဒေသကြီးရေဖြူမြို့နယ်အလဲစကန်းကြီးရွာအနီးမှာမွန်ပြည်သက်ပါတီနဲ့ကရင်အမျိုးသားအစည်းအရုံး KNU တို့ဒီကနေ့မနေ့ကပြေခတ်မှုဖြစ်ပွားခဲ့ပါတယ်။အလဲစကန်းကြီးရွာကရွာသား၄၀လောက်ကိုဖမ်းထားတဲ့ကြားလို့လိုက်ကြည့်ရတာကနေဆယ်မိနစ်လောက်ပြေခတ်မှုဖြစ်ပွားတာလို့မွန်ပြည်သက်ပါတီတော်ဝဲခရိုင်ဆက်စံရင်ယုံတာဝန်ရှိသူတူဖြစ်တဲ့နိုင်ညံထုံးကပြောပါရယ်။သူတို့ကဘာရဲ့ကာကွယ်ရလှုပ်လို့တိကျမ်းသိပ္ပုသနောက်ရန်ကျွန်တော်ထိဆိုင်

နောက်ကျွန်တော်တို့အထက်လူကြီးပေါ်လက်တင်ပြထားပြီးဒီကိစ္စချင်းညှာလောခရင်အမျိုးသားအစီယုံ KNU တက်မဟာလီတဝဲခရိုင်ဆက်ဆိုင်ရင်ယုံတာဝန်ခံဘရိုဆောဝင်းခိုင်ကအောက်ခြေတက်တွေပြစ်ခတ်မှုဖြစ်တာကိုကြားသိရပြီးအချင်းနေအသေးစိတ်ကိုစုံစမ်းနေစေဖြစ်တယ်လို့ပြောပါရယ်လက်ဖက်ပြစ်ခတ်မှုဖြစ်သွားပြီးနှောင်းမှာဖမ်းဆီးခံထားရတဲ့យွာသား40လောက်ပြန်လွတ်လာပြီးဖြစ်ပြီးအဲ့ဒီយွာသားတွေပြောပြချက်အရာ KNU ကဖမ်းဆီးထားတာဖြစ်ကြောင်းသိရတယ်လို့နိုင်ညံထုံးကပြောပါရယ် KNU ဒုတိယအကြွတ်တာဘလူဆိုောက်ွယ်ထွန်းကတော့တို့အနေနဲ့ရွာသားတွေကိုဖမ်းဆီးတာမရှိကြောင်းနဲ့ပြီးခဲ့တဲ့ February လအကုန်လောက်ခရဲက KNU တပ်သားတွေကိုမွန်ပြည်သက်ပါတီဘက်ကလာရောက်ပြစ်ခတ်မှုတွေရှိတယ်လို့ပြောပါဗလိုကတဲ့16ရက်နဲ့18ရက်နေ့မှာမွန်ပြည်သက်ပါတီကကျွန်တော်ရဲဘော်တွေကိုလာပြစ်တာကျွန်တော်ဖမ်းတာမဟုတ် KNU ကဖမ်းတာမဟုတ်ကျွန်တော်ကအခုအပြစ်ခံရဆေးလို့နေတဲ့အချိန်မှာတတိပကရှိလို့ရှိရင်လည်းအမြင်မတူလို့ရှိရင်လည်းလက်နဲ့နဲ့တော့မရှင်းဖို့ကျွန်တော်အဲ့လို ကျေးဇူးရတာမှာခင်လို့အဲ့လိုညွှန်ကြားရတယ်။ဒါပေမဲ့ကိုယ်ကိုယ်ကိုခုကပိုင်းကြွေလို့ရှိနေတဲ့ဖက်ကိုဂလက်ဆာချစ်တဲ့သဘောနဲ့တော့မလောက်ဘူးတော့ကျွန်တော်တို့အဲ့လိုအညွှန်ကြားရတယ်။ပြီးခဲ့တဲ့ February လကောင်လောက်ကတိတ်ခိုးထုံနေတဲ့ဆိုတဲ့အဖွဲ့တစ်ဖွဲ့ကိုမွန်ပြည့်စ်ပါတီကလိုက်လံဖမ်းဆီးရင်နှစ်ဖက်ပြစ်ခတ်မှုဖြစ်ွားခဲ့တယ်လို့မွန်ပြည့်စ်ပါတီတာဝန်ရှိသူတွေကပြောထားပါတယ်။မွန်ပြည့်နေတဲ့တနင်္လာရီတိုင်းနေဆက်ဖြစ်တဲ့ရေဖြူမြွတ်နယ်အတွင်းမှာမွန်ပြည့်စ်ပါတီနဲ့ KNURO ဟာ နေမြေအငင်းပွားမှုနဲ့မကြာခဏပြစ်ခတ်မှုဖြစ်ပွားတဲ့အဖွဲတွေဖြစ်ပါတယ်။ဒီကနေ့1ဇန်နဝါရီလာအတွင်းကလည်းရေဖြူမြို့နယ်ထဲမှာွန်ပြည့်စ်ပါတီနဲ့ KNU တို့အကြားနေမြေအငင်းပွားမှုနဲ့ပြစ်ခတ်မှုဖြစ်ပွားခဲ့ရမှာတစ်ဖက်ပူးတွဲညှိနှိုင်းရေးကော်မတီဖွဲ့စည်းခဲ့ပါဗျာရှင်။ KAI ထိချုပ်နယ်မြေတွေထဲမှာတမရဆစ်ချောင်းတွေပြန့်ကျုတ်တိမ့်တာမရှိတဲ့အတွက်ညိမ့်နိုင်မှုတွေဆက်ရှိနေမှာမဟုတ်ပဲတိုက်ပွဲတွေပြန်လဲဖြစ်ပွားနိုင်တယ်လို့ KAI ရဲ့ပြန်ကြားရေးတာဝန်ခံဒုတိယဗိုလ်မှူးကြီးငေါ်ဘူးကဒီကနေ့ပြောပါရတယ်။ KAI တရင်စလင်းတဲ့တမဟာတစ်ဒေသတွေမှာအစိုးရတမရရဲ့စစ်ကြောင်းတွေရှိနေတော့မယ်လို့ KAI ရဲ့ပြန်ကြားရေးတာဝန်ခံဒုတိယဗိုလ်မှူးကြီးငေါ်ဘူးကပြောပါရတယ်။ တမ္ဒိုဘက်ကနဲ့ထူထားတဲ့အစ်ချောင်းတွေကရောပြန်မျိုးပြန်ရှိတဲ့အခါကျတော့အချင်းမကြီးရောပြန်ဖြစ်နိုင်တဲ့အခြေအနေရောရှိပါရယ်။ကေရ်တက်ကြီး၁6နေမျိုးဘက်မှာလည်းတမ္ဒိုချောင်းတွေအရအနုကုတ်တိုင်တွေရှိနေတုံးဖြစ်ပါရယ်။တမ္မဟာတိသံဗရာပုံးပူတော်ူလမ်းကြောမှာလည်းတမ္ဒိုဘက်ကနဲ့ထူထားတဲ့အစ်ချောင်းတွေအကုန်လုံးတောသေးတောင်သေးမှာပဲရှိပါသေးသေးရယ်။ဆက်တွုံးနေလို့ရှိလို့ကျွန်တော်တို့လည်းဘာမှအရင်နိုင်စရာမလိုပါဘူး။ကျွန်တော်တို့အနောက်ချက်ကရောပြေးမှဖြစ်ပါရယ်။ အဆိုရတပ်မတော်ဘက်ကဆစ်စင်ယူတွေမလုံးနိုင်အောင် KAI ကပြီးခဲ့တဲ့ဇန်နဝါရီလကုန်ပိုင်းမှာညချီနာစွန်ပရာဘွန်ပူတာအိုလမ်းပေါ်ကတံတားတချို့ကိုဖျက်ဆီးခဲ့တာဖြစ်ပါလေ။အဲ့ဒီလမ်းတားတွေပျက်စီးမှုကြောင့်ပူတာအိုမှာစားနဲ့ရိတ်ခါနဲ့ဆက်သုံးစီဈေးနှုန်းတွေအဆမတန်မြင့်တက်နေပါလေ။ပြီးခဲ့တဲ့ဇန်နဝါရီ၁ရက်နေ့ကတရုတ်နိုင်ငံယူနန်ပြည်နယ်တာလီမြို့မှာ KAI နဲ့အဆိုရတာဝန်ရှိသူတွေတွေ့ဆုံဆွေးနွေးခဲ့တဲ့လုံကတနိုင်းမြို့နယ်မှာရှိတဲ့ KAI တည်ရင်း14ဌာနချုပ်အပါအဝင် စခန်းတွေကိုဖေရှားပေးဖို့တက်မတော်ဘက်ကဆွေးနွေးမှုတွေရှိခဲ့ပါတယ်။အဲ့ဒီဆွေးနွေးပွဲပြီးတဲ့နောက်ပိုင်းမှာကချင်ပြည်နယ်မှာအစိုးရတပ်တွေကမကဘဲတခြားပြည်နယ်တွေကတက်ရင်တွေပါ KIA တက်ရင်၁၄ဒေတာဘက်ကိုဝင်ရောက်တာတွေရှိလာတယ်လို့ဒုတိယဗိုလ်မှူးကြီးနော်ဘူကပြောပါလေရှင်။သခွေတိုင်းဒေတာကြီးရေစကြုံမြို့နယ်တည်ကြီးတော်ကျွာမှာမင်းညားက၄နာရီကျော်ကြာမိလောက်မှုကြောင့်အင်ဂျီ၁၅၀ကျော်ပြက်စီးခဲ့ပြီးလူဦးရေ၉၀ကျော်အိုးမဲ့အိမ်မဲ့ဖြစ်နေပါတယ်။ metadata တွေအချိန်မီရောက်ပေမဲ့အဲ့ဒီ data ဘက်မှာရေရှားပါတာကြောင့်အင်ဂျင်အများကြီးမီးလောင်ဆုံးရှုံးရတာလို့မီးပိတဲ့သူတွေကိုကုညီပေးနေတဲ့ရေစကြိုလူငယ်ကိုရက်ကကိုဝီယန်အောင်ကပြောပါရယ်။အဲအဓိကကတော့ပျက်တာလို့ဒီဦးနဲ့လေဝီးနည်းနည်းလမ်းနေပေါ့နော်။ဒီကပြီးတော့ဒီကရှိနေတာပေါ့။ဒီကလည်းတော်တော်မများဘူးလေ။ အဲ့အားကြောင်မင်းကားရဲ့အကောင်လုံးရောက်ပါတယ် AK ကြီးရောက်ပါသည်အဲ့လိုမျိုးရှင်းရှားပါးတယ်ဗောနပြီးတော့လည်းဟိုပါဗောမင်းလုံးတွေပြတ်ကြာလဲပါဗောဒီဘက်ညီလေးတွေမင်းလုံးကဟိုမှာ350ကျော်သူတကာဘွားအဲ့လိုမျိုးအဲ့လိုမျိုးနေနောက်နဲ့မတ်တတ်ကြရဟင်းချရာဘောမင်းလုံးပြတ်ကြောက်အကောင်လုံးတွာဘောအဲ့ဒီကြေရွာမှာရှိတဲ့နေရင်တစ်ခုကဟင်းချက်ရားကနေမိစတင်လောက်ကျန်းတာဖြစ်ပြီးနေရင်အများစုကထန်းလဝါထရန်တက်တာစားရုံနဲ့ဆောက်လုပ်ထားတာကြောင့်ပြက်စီးဆုံးရှုံးမှုများသွားတာလို့လည်းပြောပါတယ် ဒီဝိပဒ္ဒဉ်သူတွေကိုစာတင်ကြောင်းတစ်ခုမှာယာယီစောင့်ရှောက်ထားပြီးအရက်ဖက်အဖွဲ့အစည်းတွေရေတက်ဖွဲတက်မရောမီသန်အထွေထွေအုပ်ချုပ်ရေးစားတဲ့အဖွဲ့အစည်းတွေကကူညီပေးနေပါဗျာရှင်။ခရီးပြည်နေဒီမော့ဆိုမြို့နယ်ကဝတ်တော်ခူကျေးရွာအုပ်စုအနားမှာတည်ဆောက်မဲ့ဘီးလက်မြီဆက်ရုံစီမံကိန်းနဲ့ထုံးချောက်တူးဖော်ရေးလုပ်ငန်းကိုကပ်ကွက်နေသူတွေဖိအားပေးချင်းချောက်ခံနေရတာတွေရှိတယ်လို့ဒေသခံတွေကပြောပါတယ်။ကန့်ကွက်မှုတွေဆက်မလုပ်ဖို့ဆိုပြီးလက်လက်ကင်တချို့ကခေါ်ပြောတာ PRP ချင်းချောက်တာရင်းရှိတယ်လို့ကရင်နီပြည်တောင်သူလယ်သမားတမကအဖွဲ့ဝင်ကိုဒ ीडी ကပြောပါတယ်။ PRP ခင်ရတာတော့ရှိတယ်ဗော။ဟိုမှာဒီစင်းဒီအလိကမှာရှိတဲ့လင်းလကန်သူဆယ်ရံတူဒီနာလင်းလကန်တူပြနေမှာ PRP ရရှိတဲ့ချင်းချောက်ရတာရှိတယ်ဗော။ဒီကတော့ဒီရပ်ဆဲတရားလူဆိုတော့အိမ်ောက်တဲ့အေဂျင်စီရဲ့လိုရှိတော့ဗောနော်။ဒါတရားခံကိုလက်ညိုးဗောနော်ခေါ်မှာလို့ပြောဆိုတာရှိနေတယ်နော်။ ကျန်တာတွေကလည်းဆင်းမလို့လို့ပဲထင်ကြလို့ရှိနေခေါယချင်းချောက်တာကတော့ဒေတာအခြေဆိုင်လက်နဲ့တိုင်းအဖွဲတဖွဲဖြစ်တယ်လို့ဆိုပေမဲ့အဲ့ဒီအဖွဲရဲ့နံမဲကိုတော့ထုတ်ဖို့ပြောဆိုတာမရှိပါဘူးဒါအပြင်စီမံကိန်းကိုကန့်ကွက်တဲ့အကြောင်းစိုက်ထူထားတဲ့ဆဲဘုတ်တွေပြီးခဲ့တဲ့ရက်ပိုင်းကဖြတ်စည်းခံခဲ့ရတယ်လို့သိရပါတယ်ကုမ္ပဏီဘက်ကပွင့်လင်းမြင်သာမှုမရှိတယ်လို့စီမံကိန်းအကောင့်ထဲခေါ်တဲ့အခါရေအေးမြင့်တင်နေ တဘာဝပတ်ဝန်းကျင်ပြည့်စင်ပါကူစိုးရိမ်တာကြောင့်ကန့်ကွက်နေတာဖြစ်တယ်လို့ဒေတာကန်တွေကပြောပါတယ်။အဲ့ဒီစီမံကိန်းကိုကန့်ကွက်တဲ့လက်မှတ်ပေါင်း8000နီးပါးရရှိထားပါဗျ။အဲ့ဒီလက်မှတ်တွေကိုပြည်နယ်အစိုးရအဖွဲ့နဲ့ပြည်ထောင်စုအစိုးရအဖွဲ့တွင်စီကိုပေးပို့သွားဖို့ဆည်စင်ထားတယ်လို့ကိုဒီဒီကပြောပါဗျ။ Square Power Group Company ကတရက်ကိုဘီလက်မီ8000လောက်ထွက်ရှိမဲ့စီမံကိန်းကိုအကောင့်ထဲပို့မှာဖြစ်ပြီးဒေတာကန်တွေနဲ့တွေ့ဆုံညှိနှိုင်းတာတွေမရှိခဲ့ဘူးလို့ပြောပါတယ်ဗျ။ အဲဒီစီမံကိန်းတွေကိုကရင်နီပြည်လူငယ်များတက်မကကရင်နီပြည်တောင်သူလယ်သမားတက်မကအပါအဝင်ဒေသအခြေဆိုင်ရပ်ဖက်အဖွဲ့၄ဖွဲ့နဲ့ဒေသခံတွေကကန့်ကွက်နေတာဖြစ်ပါတယ်ရှင်။ လတ်တက်အားရအသံ RFA ရုပ်သံနဲ့ရေဒီယိုဆီစဉ်တွေကိုဓာတ်ရိုက်ထုတ်လွှင့်ပေးနေပါတယ်။အခုဆက်လက်ပြီးမင်းမြတ်ချက်တွေကိုထုတ်လွှင့်ပေးပါတော့မရှင်။ KIY နဲ့အစိုးရတက်မတော်ကြားတိုက်ပွဲတွေဖြစ်ပွားလာတဲ့လက်တတော်ရပ်တန့်နေပေမဲ့အစိုးရစစ်ကြောင်းတွေဟာ KIY တည်ရင်၁၄ရှိရာတက်နိုင်ဒေတာနဲ့တက်မဟာတဲ့နေမြေဖြစ်တဲ့ဆွန်ပရာဘွန်ပူတာအိုဒေတာတွေမှာအများအပြားရောက်ရှိနေတဲ့အတွက်အချိန်မရွေးတိုက်ပွဲတွေပြန်ဖြစ်နိုင်တယ်လို့ KIY ဘက်ကပြောပါဗျာ။ ไยยเนี่ยเปลี่ยนจ่ายให้ตาวันกันดุติยาปูมูจีหนอบุโก RF ตะรินดอกแมวเวมาทงก็สะดวยมีเนี่ยทาบาดิษินดิอะซูยะเนี่ยบ่เนาะ KIO เนี่ยดิเลตโลไตปวยเฉยนี้ฤิบลูมะโหเสร็จษินี่แลษินอะโคลูลูเสยเฉยเนี่ยก็รอติมะปิ้นทันเดไตปวยติมะษิบ่คะเนี่ยนะแม้ตะมะตอเปกก็เนี่ยทูท้าเดอติจ้องเนี่ยก็เปลี่ยนรูปกันบ่ษิแต่ค่ะจ้ะรอเฉยมีอยู่ก็รอเปลี่ยนผิดไหนเนี่ยเฉยเนี่ยรอ ရှိပါကကေရတကြီးစ် से लेने में बे မှာလဲတမ္ဒတော်စီချောင်းကြရာအနုကိုယ်ဒ aib ဲရှိနေတုံးဖြစ်ပါတယ်တမ္မဟာတိထမ္ဘရာပုံဘုဒ္ဓဟုလ ान् ဒေကျော်မှာလဲတမ္ဒတော်ဘက်ကနဲ့ထူထားတဲ့စစ်ချောင်းတွေအကုန်လုံး တော့ကဲတုန်ကဲမှာပဲရှိတာတေးတဲ့ KI နဲ့အစိုးရကြားပေါ့နော်ဒီစီးရီးတင်းမှမှုတွေကြောင်းဆွန်ပရာပုံနဲ့ပူတာအောင်မှာဆိုရင်လဲတာဟို73စီပါဝင်ပေါ့နော်ကုံစေးနှုံးတွေအစမတန်မြင့်တက်နေတယ်လို့ဒေတာကန်တွေကပြောပါတယ်ဓာတ်ရိုင်းနဲ့ပတ်သက်ပြီးတော့ပေါ့နော် KI နဲ့အစိုးရတွေ့ဆုံညှိနှိုင်းပြီးဖြေရှင်းပေးဖို့ဒါဒေတာကန်ပြည်သူတွေကလိုလားနေတာမျိုးတွေလည်းရှိတော့ပုံမှုတွေဓာတ်ရိုင်းနဲ့ပတ်သက်ပြီးတော့အများဘလို့အစီအစဉ်စောင့်ရွက်သွားဖို့တွေများရှိမလဲလို့ပါရှင်အတိအကျတော့ကျွန်တော်တော့ဘာမှမကြားမိဘို့ခင်ဗျာဒါပေမဲ့ပြည်သူထုတ်အကျိုး စီပြီးမှအဲဒီဖြစ်ချင်းနဲ့နေရတော့ရှိမှာပါ အတော်လို့ကေရဲ့ဆက်နယ်ဒါရိုက်တီချင်းနေမဟုတ်ရင်တွေ့ဝဲတဲ့နေနဲ့50%တီချင်းနေနေရာရှိပါပါဒါတကယ်ပြရိရချက်ကတော့ဒီပူတော်ဘုတ်မှာစီစံစားရရဲ့ပုံစံနှုန်းဒီစတေဆုတာတော့မှန်တော့မှန်ပါဒါပေမဲ့ကာလာအတွက်အချက်ချင်းရော့အဲ့လိုကြည့်တော့မပြတ်နိုင်ပါဘူးဒါတော့အာမီတတ်တဲ့သဘောကိုသိမယ်လို့ကျွန်တော်ပြောလို့ပါတယ်အမှတ်3လောက်နောက်ပိုင်းမှာဆိုတော့ပူမတဘာဝကျပဲလို့ကျွန်တော်ထင်တာပေါ့ဒီနေ့ဒီ လာန်တေဖက်တဲ့တရားတိဖက်တယ်မနေ့ကကိုခေးလုံးတက်တယ်ဆိုတော့မဖြစ်နိုင်ဘူးလို့ကျွန်တော်ကတော့ပြောလို့လို့တာပေါ့သူရဘက်ကဒါ KIN ဘက်ကိုစစ်စင်ရေးတွေလှုပ်တယ်ပေါ့နော်ဒီအနေသားကိုဒီ KIN ဘက်ကလည်းအစိုးရစစ်စင်ရေးတွေမလုံးနိုင်အောင်မြจีนားဆွန်ပရာဘုံနဲ့ပူတာလမ်းကတရားတချို့ဒီပြီးခဲ့တဲ့ဇန်နဝါရီလပိုင်းကဟိုဖြတ်စည်းခဲ့တယ်ဆိုတော့သတင်းတွေလည်းဟိုကြားသိနေရတယ်ပေါ့နော်ဒီနောက်ပိုင်းပေါ့နော်ကုန်စီးစီးစင်းမှုတွေပါပြတ်ပြီးတော့ဒေတာကန်တွေပေါ့ထိခိုက်မှုရှိလာတယ်ဆိုတော့အတန်တွေလည်းထွက်လာတယ်ဒီပေါ်ဟိုဟိုဘုံမှုလို့ပါများ ပြောနိုင်မလဲလို့อ่ะတမတော်ဘက်ကလည်းလုံးဝရင်းနေဒီတက်လာတယ်ဆိုတော့ကျွန်တော်တို့ကတော့တက်နိုင်တဲ့နည်းနဲ့တော့အနောက်အချက်တော့ပေးရမှာဗျာဒီလမ်းကြောទីဖြစ်စီတာလည်းကျွန်တော်တို့အလုံးရမှာဖြစ်ပါလေကေရောအတော့မှတောင်းမှာရှိနေတာတမတော်ဘက်ကအိုက်ကဝင်ပြီးမှတိုက်ခိုက်လာတာတမတော်ဘက်ကလည်းဝင်တိုက်လာတဲ့ဆိုတော့ကေစစ်တားနေရာလမ်းပေါ်ရောက်ပြီးမှအခုလိုမျိုးအနောက်အချက်တွေပြည့်တဲ့သဘောဖြစ်ပါရဲ့ဒါမှန်ပါတဲ့ lambda คือแก่บดโอ้นะอารมณ์อดีตไปแล้วแต่ไอ้นี่คงคิงลงดิเต็ดเอ่อสุดาอาจารย์ก็แล้วคุณก็ပြောตะลงป่ะ KO แบกเนี่ยตระหันติดจําลึกพวกลานนี่จําเปลี่ยนพวกสุดากูโลโลเซ่ปามาเอ่อเรารู้อซีไม่ใช่วะโอ้ตะชาแบกเนี่ยปยุตกินดาที่เปลี่ยนลึกตาดิชื่อลงชื่อเราพวกเปลี่ยนมาพิเศษตา အဲမလို့တဲ့အခါကျတော့ကျွန်တော်တို့ကတော့တွဲဖက်တဲ့အီးနေတ်ပုံရတဲ့သဘောမျိုးကျွန်တော်ကတော့ပြောလို့တာဖြစ်ပါရဲ့ဒါမဲ့အခုစစ်ကြောင်းကတော့ခုနေတုံးပဲအဲ့ဒါလေကျွန်တော်ကတော့နောက်ကျတော့ပြန်ပေးရမှာဖြစ်ပါတယ်တစ်ဖက်ကလည်းဒါအတမတော်စစ်ကြောင်းကတပ်တာမျိုးရှိရဲတစ်ဖက်ကလည်းဒီလမ်းပိုင်းဆိုင်ရာတွေပေါ့နော်ဗိုလ်မှူးကြီးတို့ဒီလိုဆောင်ရွက်တဲ့အခါမျိုးမှာဒေတာကန်တွေဘက်ကလည်းလက်မှတ်ဆက်သွေးရေးအခက်ခဲပြင်ဒါစာဝတ်နေရေးအခက်ခဲတွေရှိလာတဲ့အခါမျိုးမှာဒီလိုနှစ်ဖက်ချိန်ညှိပြီးတော့ပေါ့နော်ဆောင်ရွက်နိုင်မယ့်အနေအထားတွေနဲ့ပတ်သက်ပြီးတော့ဗိုလ်မှူးတို့ဘယ်လိုများတက်တွင်းပေါ့နော်ဘယ်လိုများဆွေးနွေး နိုင်ထားတာတွေများရှိမလဲလို့ပါနိုင်ထားတာရှိတာမရှိတာတော့ကျွန်မမကြမ်းမပြပါဘူးခင်ဗျအဲ့တက်မလို့ပြင်နာနဲ့ဆိုင်ပါတယ်ကျွန်တော်တော့အဲ့လိုပြောပါတယ်ခုနပြောလို့ပေါ့ဘာဖြစ်လို့တက်တာလဲတက်မတော်啊အဲ့ဒီအဲစံပရာပုန်ပူတော့ကားလမ်းမှာကားလမ်းတစ်ချက်မှာကေရီတက်ခန်းချထားတယ်မရှိပါဘူးအဲ့ဒီမှာဘာဖြစ်လို့သာထူတာလဲလို့ကျွန်တော်တော့မေးကွန်းထုတ်နေတာအရဘာဟွေဆိုတော့အခုလည်းဆက်ထူနေတာ သာပါကြောင့်လေလှစ်သူနဲ့လို့ရှိရင်တော့ကျွန်တော်တို့လည်းဘာမှအရင်နိုင်စရာမလိုပါဘူးကျွန်တော်တို့အနောက်ချက်ကတော့ပြေးမှဖြစ်ပါတယ်ဒါတက်နိုင်တဲ့နည်းတော့ကျွန်တော်တို့ကလောက်ရမှာဖြစ်ပါတယ်အဲ့ဒါကျွန်တော်ပြောလို့သာအတာပါပဲတခြားကျွန်တော်ကတော့ပြောစရာမရှိပါဘူးပြီးခဲ့တဲ့လပိုင်းနှစ်လုံကဘောနော်တရုံနယ်ဆက်မှာဒါက AI နဲ့အဲအစိုးရပဲနဲ့တွေးကြတာမျိုးရှိတယ်ဒါပြန်တွေးဖို့သဘောတူထားတာမျိုးလေးလည်းရှိရဲ့ဒီနောက်ဆက်တွဲအခြေအနေကဒီလိုမျိုးတွေစက်ဖြစ်နေမှာဆိုရင်ဒါတွေးဖို့အခြေအနေတွေကပို့ပြီးတော့အလန်းဝေးသွားနိုင်မလားရှင် အဲ့ဒါတွေ့တာတော့တခြားပေါ့ဖြစ်တာတော့တခြားဖြစ်နေပါလားပြန်တွေ့ဖို့ဆိုတာတော့မှူဖြစ်ပါရဲ့စစ်တုံးတွေတက်တာတော့လက်ပစ်ဖြစ်ပါရဲ့ရုပ်အီမှာအဲဆွေးနေတဲ့နောက်ပိုင်းမှာပိုးဝင်မတက်တဲ့ရင်းတွေတသမတ်တော့ပဲကတော့အဲတက်ရင်းတွေအလုံးအေးနဲ့ထူလာတယ်ဟုတ်ပါသားအဲဒီအေဒီတက်တယ်ပဲထူလာတယ်ဆိုတော့ဆွေးနေပွဲရဲ့နောက်ပိုင်းမှာတမှုထူခြားတဲ့ပုံစံတော့ဖြစ်လာပါရဲ့ဘုံမင်းရဲ့ဂျင်ပွေးဖြစ်ပေးရအာရဖီယာဂျေဆုတင်ပါတယ်ရှင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ် အခွေတိုင်းဒေတာကြီးရေစကြိုမြို့နယ်တစ်ကြီးတော်ကျေးရွာမှာမိနေများကမီးလောင်မှုကြောင့်မီးဘေးသင့်သူ900ကျော်ဟာစာတင်ဆောင်တစ်ခုမှယာယီခိုလှုံနေရပါတယ်။အဲ့ဒီကျေးရွာတွေဟာရေရှားတာကြောင့်မီးနှင်းတက်နိုင်ဖို့အခက်အခဲရှိကြတယ်လို့မီးဘေးဒုက္ခသည်တွေကိုကူညီပေးနေတဲ့ရေစကြိုလူငယ်အကွန်ရက်ကကိုဝေရအောင်ကပြောပါတယ်။ကိုဝေရအောင်ကို RFA သတင်းတောက်မဇာနီထုံကဆက်တဲ့မေးမြန်းထားပါတယ်ရှင်။ရေစကြိုမြို့နယ်တစ်ကြီးတော်ကျေးရွာမှာမီးဘေးသင့်တဲ့သူတွေကိုအခုဘမအားထားရလဲရှင်။ အခုဒီကျွန်တော်တို့တတိယဇောအခါဒီကြောင်းပါဗောနော်အဲဒီအလေလန်းကြောင်းအဲ့အဲ့ပွဲမှာကျွန်တော်တို့အဲ့မှာစကန်ဖွင့်ထားတယ်ရာဆိုတော့အခုဘာတွေគူညီပေးနေရလဲရှင်အခုအခုပွဲခါတော့ဗောနော်ဒီတခြားအားဒီပတ်ဝန်းကျင်အကူညီရမယ်ကျွန်တော်ခြေသက်တာအထွက်ကြီးပေမောက်တာကြီးတို့ဒီအကြည့်ကြီးလာပြီးဘာတွေထောက်ပြနိုင်မလဲဆိုတဲ့ဟာမျိုးဖြစ်အောင်လို့အိအိအနောက်သူဇရာရဲ့လူကြီးချင်းတွေလောက်ဝိုင်းအောင်နေတယ်ဗောနော် ကျမင်ဒီလိုက်ကူဝေပေါ့ဟာကတော့အဲ့ရှိအခုဒီလက်ရှိဒီမှာတော့တက်တော့ဒီမော်ရဲမျိုးအကုန်ကြောက်လာပြီးတော့ဒီမှာတော့ဖြစ်ရှိပြကုန်တယ်ပြင်းနေကြပြီဗျဟုတ်ဟုတ်မိလောင်ခံရတဲ့ပေါ့နော်အင်ဂျီကဘလောက်လောက်ရှိမလဲ၁000ရာ50နဲ့မှာထောက်ပြနေပါအဲ900 900လောက်မိလောင်နာကောဘယ်ကနေစလောင်တယ်လို့ကြားရလဲရှင့်ဘယ်ရရင်စပါ့ခဲ့တဲဆိုတော့အခုဒီမှာကတော့ကြုပ်ကြော်ရဲလို့တော့ရတယ်နော် เออนี่ว่ามีลงนี่เสร็จแล้วพี่อ่ะไม่ไหนเสร็จแล้วไอ้หรีมาก็อนุมัติราก็จ้ะรอเถาะปยุบๆอวดหลองซาอวดต้องน่ะจ้ะรอเบหลองซาก็อธิฆาทาไปต้องอ่ะจ้ะละดิสิงจริงมาเลยเปียนี้เราเนี่ยทีนี้ชုံกล้วยใส่เนี่ยซ่าล่ะเลยเปียโอเคอ่ะเบเนนายหลอกมางี้เลยสิงยาสติหลอกมาแล้วไนใช้ไหนก็ล่ะบ่เนาะ ဘာမီကြုံဉီးကြံနေစံတော့နေရတော့ညလေးညဝါတော့ဒီမနေ့မိုးတနေ့နှစ်နာရီ၃နာရီလောက်ကြီးရောက်တယ်။ဘာကြောင့်အဲ့လောက်ဒီအချိန်အကြာကြာဖြစ်သွားတာလဲရှင်။အဲအဓိကရတော့ပျောက်ပြတော့ဒီဉီးနဲ့လေဉီးနည်းနန်းနေပေါ့နော်။ဒီကပြီးတော့ဒီကအကြီးထတာပေါ့။ဒီကလည်းတခုမညာဦးဒီသားလေး။ 我拉佢教嘛，呢一届啊公公休牌，阿 Sir 講阿邊個 Sir 俾錢分埋嚟嘅，我唔係生得所以你個休牌係啲嘢。咁啊喺度咪似啲沙巴嚟喎，嗱比如嚟話喎，你用啲跌價嚟賣喎，賣啲你巴你啲嘢先嘛。 ဒီရိုးဒီပန်နေနေဒီလိုမှာဟိုမှာအဲ့ဒီ၄50ကျော်တို့ခါသွားအဲ့လိုမျိုးအဲ့လိုမျိုးနေနောက်နဲ့မတတ်ကြသုံးခါလဲညနေချတာကိုမျိုးဖြစ်ကြအကုန်လုံးသွားပေါ့မိလောင်ခံရတဲ့အိမ်လေးကလည်းຢາฉีดသွားတယ်ဆိုတော့အဲ့ဒီကအိမ်လေးကရောဘလို့အိမ်အမျိုးအစားတွေဖြစ်မလဲရှင်အကုန်လုံးကတော့ခြံရံတို့ဗာ YouTube တောင်မှဒီလိုမျိုးတစ္ဆေတွေတောင်ကြီးကမှအင်းငါပါ အဲ့ဗျာအဲ့လိုပါတော့များတော့အဲ့လိုသမီးသားပါပေါ့အဲ့ဒါကလေအဲ့ဒီဒေတာကရေရှားပါးတယ်ဆိုတော့အခါကျတော့ဒီအခုမီးငိမ့်တဲ့ရေတွေကြတော့ဘလိုတွေယူခဲ့ရလဲရှင့်အရင်ကဝင်စရာကြွားရရင်ဆက်မောင်းပြရရှိတယ်ပြီးတော့ဆင်မြောင်းရပါတော့ဆင်မြောင်းရရင်ညလန့်ပြီးအခုကြီးတောင်းပြီးတော့မောင်းခိုင်းပြီးတော့ဆင်မြောင်းမောင်းရင်တစ်ချိန်ရေတင်ပြီးတော့လောက်တာလဲရှိတယ်ဟုတ်အဲ့ဆိုတော့အခုအချိန်နေရဆုံးလို့ရှင့်ရောဒီမီးဘေးသင့်ပြည်သူတွေပေါ့နော်မီးဘေးသင့်သူတွေအတော့ဆိုရင်ဟိုဘာတွေများအကူအညီလိုအချက်တွေရှိနေမလဲ အခုကတော့ကျွန်တော်တို့ဒီလက်ရှိရတော့စင်တဲ့ထူထောင်ရေးအတွက်ကတော့လိုအပ်တာပေါ့နော်အကုန်လုံးပြန်စောင်းရမယ်ပြန်ထူထောင်ရမယ်ဒါမျိုးပိုင်းတွေတော့ဆိုတော့တို့ပါဟိုတခြားခမင်းတုတ်တွေခမဲနေပါတွေတခြားရတော့ကျွန်တော်တို့ရေဟိုပေါ့နော်တော်ဝင်ကြီးဒီကံနေရယ်အကုန်စီရင်နေကြပါပြီဒီအစိုးရဌာနအဖွဲ့အစည်းတွေဘက်ကဟိုပဲအဖွဲ့အစည်းတွေကလာတာမျိုးတော့တွေ့ရလဲရှင် အော်အဲ့ဒါကခရိုင်ရာလေခရိုင်ထွေရုပ်တွေလာတယ်မြို့နယ်လည်းရှိထွေရုပ်တွေရှိတယ်ပြီးရင်မိသားတချင်ကြီးကျဲစစ်တပ်အကုန်လုံးဒီမှာရောက်နေကြပြီဗောနောလောက်ဝိုင်းလုံးလုံးနေကြပါပြီဒီပြောင်းဆင်းရယ်လူမှုဝင်လမ်းကလည်းရောက်နေပါပြီတိုင်တိုင်ဆိုင်ကလည်းသူထွက်လာနေပြီဗောနောပြောင်းဆင်းရောင်းထွက်လာနေပါပြီဒီကတော့ကျွန်တော်တို့ဒီမြို့ဗောနောဒီစားပါလေးဟာမျိုးတွေပါလေးဗောနောအဲ့ဒါကြည့်တော့ဒီကြီးကစက်တွေကြီးဒီဒီတွေကချက်ပြီးပေါက်မယ်ဗောနော အလ so <sh> <sh> ားကြီးအရောဖြစ်နေကြပါလား။အင်းလားအဲ့လိုမျိုးပေါ်တော့ဒီဂျုံနေလိုက်တတ်မှတ်ပြီးရော်လေ။တခန်းလေးညစ်ကြကားကြကြာညင်ကျွန်တော်အဝေးရိတ်တိတ်မလာတော့ဗောဗျာ။အဲ့ဒါဆိုကိုဝေရအောင်ရခုလိုဖြစ်ပြတာဂျေဆုတမလာလေရှင်။ဟုတ်ကဲ့ပါခင်ဗျာဟုတ်ဂျေဆုပါဟုတ်ဟုတ်။တရားပြီနေဒီမောဆူမြို့နေဝတ်တော်ခုခြေရွာအုပ်စုအနားမှာဒီဆောင်မဲ့ဘီးလက်မီဆက်ယုံစီမံကိန်းနဲ့ထုံးကြောက်ဒူးဖို့ရည်လုပ်ငန်းတွေကိုအရက်ဖက်အဖွဲ့လေးနဲ့ဒေတာကန်တွေကကန့်ကွက်နေကြပါလေ။အဲ့ဒါလိုကန့်ကွက်နေသူတွေကိုကန့်ကွက်မှုတွေဆက်မလုပ်ဖို့ဆိုပြီး PAP ချင်းချောက်တာတွေရှိသလိုကန့်ကွက်ကြောင်းပြညာထားတဲ့ဆဲဘုတ်တွေဖြတ်စည်းခံရတာတွေရှိတယ်လို့က ьи နီပြီးတောင်သူလယ်သမားတမကအဖွဲ့ဝင်ကူဒီဒီကပြောပါတယ်။ကူဒီဒီကို RFA တရင်တော့မတ်တီရီမင်းစင်ကဆက်သွဲမေးမြန်းထားပါတယ်ရှင်။ ဒီမော့ဆုံမျိုးနဲ့ဒီဟန်တော့ခုเจยွာတဝိုင်းမှာဒီလက်မည်ဆက်ယုံစောင့်မဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒီဒေသခံတွေရောရပ်ဖက်ဖွဲ့တွေရောအဲ့ဒီဘုံမှာကန့်ကွက်မှုတွေရှိနေရဲ့။ဟိုပြီးခဲ့တဲ့ရပိုင်းရဆိုရင်အဲ့ဒီเจยွာတရွာမှာထောင်းထားတဲ့အဲ့ဒီကန့်ကွက်တယ်ဆိုရဲဆိုင်းဘုတ်ဖြဲစည်းခံရတယ်လို့ကြားရတယ်အကို။ဘယ်သူတွေကလာဖြဲစည်းရဲလို့တီးထားလဲရှင်။ဆိုင်းဘုတ်ဖြဲစည်းခံရတာ မျိုးပါဘเนาะတော်တော်ကသူရာမြင့်သူကနာကြီးလာချဲသေးတယ်လူအဲ့ကျဲမော်နော်တက်စီတော့ဘာလို့တက်စီသွားလဲမသိပါတော့နော်ဒီကားရာဒရတီနိစ္စပြရတော့ဒီသူတဲမှလဲဟိုခေယာကိုထောက်ခံတဲ့လူတွေရှိပါတော့နော်အဲ့ဥစုတွေပဲလောက်ရလောက်တော့သူလည်းလောက်ကြီးသာတော့တမသက်စီနဲ့ထောက်ထားတဲ့သူကသူကျတော့မတွောင်းနိုင်သေးပါတော့အဲ့တော့အဲ့လူ ਨੇ စုရသူကြီးအဲ့ဒီကုံမီနောင်းလောက်တဲ့ဟိုလူတွေပါနော်ဥမာ သူဒီတိမ်ဖိုးရဲ့ချေလားဟိုမှာအဲ့နဲ့အဖွဲ့ကြီးရလူတွေနဲ့သူတို့ရဲ့ပတ်တနာကတော့နော်အဲ့လိုလူတွေပဲပြစ်နိုင်ချက်ရှိတယ်ပေါ့နော်စံပေါ်အသက်ခံရတဲ့ရာလတာကိုတော့တော့နဲ့ဝါတော့ခုပေါ့နော်အခုလက်ရှိအခြေအနေကဘလို့ရှိလဲရှင်ဒီလိုဆိုင်ပုတ်တွေဖြည့်စီးခံရတာအပြင်တခြားသူသူစရာကိစ္စမျိုးတွေရရှိသေးလားရှင်ဒီရသေးခံရတာရှိတယ်ပေါ့ဟိုမှာဒီစင်းဒီအဒီကမှရှိတဲ့ငငခံသူစာရတဲ့လူတွေနည်းနေတယ်အရမ်း သူတနေ့မဖြေအပ်ပြေရှေ့ဉာဏ်၆ရဲ့ဆီရဘီကရဒီရဲ့ဖတ်တဲ့လို့ကျွန်တော်အိမ်တော့ပြန်ပေးရဲ့လီရှိတော့မှာဒါတိရခံကုလေညိုးတော့ခေါ် mail လို့ပြောဆိုရဲရှိနေတယ်ဉာဏ်ရဲ့ဇောရမလို့ဆင်းလုခုဘာနဲ့ဉာဏ်ရဲ့ရှိနေအခုဒေတာကန်နေကဒီစီမံကိန်းကိုကန့်ကွက်ရတဲ့အကြောင်းရင်းဆိုဘာဖြစ်မလဲကိုတို့ဘယ်လိုတည်ထားလဲရှင့်ဒီကအကြောင်းရင်းကပြုံးနေတာမရှိဘူးကတော့ တောင်မီကွင်းစင်အရောစမ်းတာအရပါဆိုကြည့်နေ lambda ကိုယူသိုယာနေကုန်ရကုန်တွေ့ရတယ်အောက်ကျနေလို့ပဲနူးလာသွားတယ်။တမျိုးပဲကိုတွေ့တယ်နော်ဒီလက်ခံခံမှုပဲတော်နေတာပေါ့နော်။ဒီလက်ခံနိုင်လို့ဆိုတဲ့လူတွေကြောက်လည်းဟိုချိန်တော့ကြည့်ပြန်ချောင်းမျက်လုံးတွေလည်းကြည့်ရောနေတော့ဆီနေတော့ကြည့်ကြည့်တယ်။ဒီကြမ်းတိုင်းဒါမျိုးသားပေါ့နော်။အဲဒီကတော့နောက်တစ်ခုကစက်တွေသက်ကြည့်မြေလေမြေကိစ္စရဲ့ရှင်းမလားကြီးဒီရင်းမြေကိစ္စရဲ့တော့ပေါင်းနေစေတာပေါ့နော်။အဲဒါ terrorism 啊，这个就是跟国内个，哎 <noise>，买就到大理去嘞，那水就过去嘞。这个开着车里，别人在用澳门那通江的，后面是那不一样哦，不一样。所以到大理去看那个，那在上路里这样来拍过都是一个对下来咯，对，云南那边对，那个地方比那西的有些方面就是不一样。云南地方买是，原来就是那条件好了，就那种。 น้องนะเนี่ยคือเอ่อไอ้โซนเนี่ยนะมันคือว่าเอ่อเราจะเอาตะกะตะนําไปตียืดตีเส้นทําไอ้บันไดอ่ะเออแต่ตัวกังวลเนี่ยจริงๆไอ้สีมันไงโหดิลุกลมไปยัดหารากไปคอมมูนีโลตีทาเลยกูนอกพี่แล้วโหเบเฉียงยัดซะบีลุกลมควินยัดทาเลยตะตั้นก็บลาๆๆๆๆเลยกูที่อาจารย์อ่ะเลยเนเนะลောက်เปียๆไปบ้างใช่ အင်းလေတော့ဒီကွဲပါကလူဘနစပဂျီလိုခေါ်တယ်ဘာမလို့လားစီးမြသွားကုန်ပြီနော်စကွဲပါကလူလိုဆိုတယ်တဲ့ဒီမှာတို့ပြထားတယ်တို့တင်ပြထားတဲ့အရဆိုတော့ထုံးကြို့ထုံးတယ်နေတာက63နှစ်ပဲနော်ဒီနှစ်ကိုတန်နေတော့ဘ िला မြဖြစ်တောင်းလားထုံးတယ်တော့တည့်ရဲ့ဝိချတောင်းလားဒီကိရမှာပြထားရဲခံလို့နော် और 나ต꾸วา자အခုဒီလိုမျိုးလေဆိုင်ပုတ်တည်းလည်းဖြည့်ဆီးခံရတာရှိတယ်နောက်ပြီးတော့ချင်းချောက်ခံနေရတာဖီဟာပေးခံနေရတာကြီးလည်းရှိရဲဆိုတော့အကိုတို့ဒီရပ်ဖက်အဖွဲ့ရိအနေနဲ့ရောနောက်ဒေသခံရိအနေနဲ့ရောဘလို့ဆက်ပြီးရောဒီကိစ္စကိုနှုတ်သွားမဲ့ကန့်ကွက်သွားမဲ့လို့စိတ်ကူးရှိလေရှင့်အခုချင်းချောက်ခံရတဲ့စိတ်ကူးတန်ထောင်းမဲ့အဲ့လိုရောပြည်သူရှိတော့ဗောနော်နောက်ကျွန်တော်တို့ဒေသရှင်နေပွဲလှော်ဆောင်မှုတွေကိုဒေသခံတွေလည်းသိဖို့တောင်းဆိုထားတော့ဗောနော်ဒါပေမဲ့ရရင်တော့ဒီကျွန်တော်တို့ငံဆောင်မှာ 你那去，他老老问，没老问，那就能看他炒过，会不会见了，我们哦。 ဒီတိုင်းဒေသကြီးလှុតတော့ကိုစလဲရို့နောက်ပြီးတော့တိုင်းအစိုးရအဖွဲ့ရို့စီယူတော့တင်ပြထားပြီလားဒါမှမဟုတ်တင်ပြဖို့ရအစီအစဉ်ရှိသေးလားရှင်ဟောဒီကြမ်းမှာတော့ကျွန်တော်ကန့်ကွက်လက်မှတ်နေပေါ့နော်။စာရင်းမှာဒီဒီနဲ့စိုးရရတော့နတ်တီတော်စိုးရတွေလည်းကျွန်တော်တင့်ဆုံရှိတယ်။တိရအိုကန့်ကွက်နေတဲ့ကိစ္စမှာအရက်ဘက်အဖွဲ့ကဘယ်နှစ်ဖွဲလောက်ပါလဲရှင်။အခုဘယ်အဖွဲ့တွေပါလဲ။အခုဒေတာကန်နေဆိုရင်ရောဘယ်လောက်လောက်အင်အားရှိမလဲရှင်။ကန့်ကွက်လက်မှတ်ရတော့ရထားတာ ကွန်ထံဒီဘာလာတော့ရှိရောပေါ့နော်။ဒီကြခန့်ရဲ့နောက်သူတွေနဲ့ဆက်ဆက်ရဲ့မှာအမြဲရွာရောပေါ့နော်။ဥပမာပြီလမီဆက်ရရေထုံးကြဒီမှာရေရင်းနေပါမြန်ရဲ့တစ်နေရာမှာပဲရှိရမှာတခြားနေရာတွေရှိရောဒီဓာတ်လူတွေနဲ့ဝိုင်းခူးကုရောပေါ့နော်။ရက်ပြဲကတော့ကျွန်တော်တွေဒီလူတွေအများသမကပါမယ်ဒီကျဲဆိုင်ပေါ့နော်။ဒီအဲ့အတွက်အက်ရှင်နဲဝေါ K E A N ပါမ e ယ် Greeny Santu Lema တမကပါနော်အဲဒါမှမဟုတ် Greeny Evergreen K E E J ပါမယ်ကျေးဇူးပါနော်အခုအခုလိုပြပြပြီးလားရှင်အခုဆက်လက်ပြီးအပစင်ကဏ္ဍတွေကိုထုတ်လွှင့်ပေးပါတော့မယ် တော်ရရှင်တွေဆက်လက်နာဆင်ရမှာကကိုမင်းကိုနိုင်ရဲ့ပြိုးခင်းသေးကတီးတန်ကန်တာအစီစဉ်ဖြစ်ပါတယ်။အခုတစ်ပတ်မှာတော့လောကကြီးရဲ့သဘောအရကြိုးစားတဲ့သူတာဝန်ကျတဲ့သူထက်ထူးချွန်တဲ့သူကိုပဲပို့ပြီးတော့အာယုံကြကြတာ၊စုချီးညင့်ခြင်းကြတာမျိုးဖြစ်နေတဲ့အကြောင်းကိုအမျိုးသမီးကလေးဘလုံးပွဲနဲ့ဥပမာပေးပြီးတင်ပြထားတာကိုနားဆင်နိုင်ပါရဲ့ရှင်။ ကလေးငယ်ငယ်တွေဟာပြိုးပင်တွေပါပဲအပင်တွေရဲ့တက်တမ်းမှာပြိုးပင်ဘဝဟာအေးအေးအေးစုံအခြေခရူးဆိုင်ရမယ်အနေထားပါပဲလူငယ်ဆိုတာအနာဂတ်ကောင်းဆောင်နေလို့ကျွန်တော်တို့ဂါရတွေလို့ရွတ်ခဲ့ကြပါတယ်ပြီးတော့ဘရောက်ဖြူးဆိုင်တည်းလဲဆိုတာအာမနာတန်တုံးတတ်ကြီးတဲ့အခါဂါရရွံ့ရုံကခက်မြန်းများပါပဲကလေးနဲ့လူငယ်တွေကိုတန်ဖိုးထားဖို့တိုက်တွန်းနေတာပါဘာကြောင့်ပါလဲတန်ဖိုးထားခံရသူဟာတန်ဖိုးရှိအောင်နေပါလိုက်မြဲ တစ်ရက်မှာကျွန်တော်အမျိုးသမီးဘလုံးပွဲတစ်ခုဘောလူပွဲပေါ့အဲ့ဒါကြည့်ရပါတယ်73ရက်အောင်ဆိုတော့ကလေးမလေးတွေရဲပွဲလို့ပြောရမှာပေါ့အညာကကလေးမလေး ਨੇ ဟိုးတောင်ပေါ်ကအတင်းနဲ့ဘောလူပွဲတက်ကြတာပါအဲ့ဒီမှာတာဝန်ရှိတဲ့လူရဲကပြောပါတယ်ဒီကလေးတွေကရန်ကုန်မရောက်ဘူးလားများတယ်တဲ့နေရာဆုံးလိုက်ပြတာနဲ့ပဲပြောနေတာပဲဆုတွေပါလေရမယ်ဆိုတော့တိတ်တာမသိဘူးတဲ့ရှုံးမင်ထွက်ရမယ်ဆိုတော့မထွက်ရသေးရင်ရန်ကုန်မှာနေရမယ်ဆိုတော့ဆက်ကန်နေကြတာပဲအဲ့ဒါနဲ့သူတို့ဘောလူပွဲရောက်နေကြတာတဲ့ကျွန်တော်တို့တွေ့နေကြစည်စားပွဲတွေလို့တော့မဟုတ်ဘူးပေါ့ဗျာ အတဲ့ဝင်းဝန်းချောင်းကစားသမားတွေလည်းမဟုတ်တော့ပြောင်းပြွှေ့ချင်းလို့လောက်ခလို့လာသာလို့ပြဿနာလည်းမရှိဘူးသိလည်းမသိဘူးပေါ့သူတို့သိတာတော့သူတို့နီးပြခိုင်းတဲ့အတိုင်းပဲអော်တဲ့အတိုင်းပဲစ조사ပြီးတော့လောက်ကြတာပါပဲအဲ့တော့မြေပြန်းကအသိရတော့အားလုံးကနာမည်တွေကရုပ်ရှင်မင်းသမီးအဆိုတော်နာမည်တွေဒါပေမဲ့ကြိလိုက်တော့လူကြည့်တော့ယောက်ျားလေးရုပ်တွေကြီးပဲအဲတောင်ပေါ်သူအသိရတာသဖင်းရှိရှိနဲ့ပအို့နေနေနဲ့အသားဖြူဖြူနဲ့မိန်းကလေးအစစ်ပုံစံတွေပေါ့အဲ့ဒါတွေ့ရပါတယ်အဲ့တော့သူတို့ကစားတဲ့ချိန်ကလည်းတစ်ဖက်ကို35မိနစ်စီပဲကစားရတာပါ ไกอะนี่มาบาโกทุราเลยโซรอีป่วยเมียวကြည့်ရတဲ့အရာတာကဘာလဲဆိုတော့ကျေးစားပွဲတွေလို့မတူတာကကို့အရင့်တင်တာကို့သာတိအတွက်ဆိုတော့အဲ့ဒီမျိုးအတွက်ကစားကြတဲ့နေမှာတော့ကျေးမပါလို့စိတ်မပါဘူးလို့မထင်လိုက်နဲ့အသားကောင်အောင်လှုပ်ပြီးတော့ကာညတာအဲ့အရာတွေကအမဒန်ကြည့်စရာကောင်းတဲ့တို့ရဲ့အစဉ်လာပေါ့ပွဲမဆ ாக င်ပါတယောက်ကပြောပြတယ်ကျွန်တော်တို့ကလေးတွေအားတဲ့နိုင်ငံတကာနဲ့ရှင်းလိုက်တိုင်းနံပါတ်၁ပြည်နာကအရမောင်းဝဲတဲ့ဟိုအာတွေကအယောက်ကမိုးထိုးလို့ဘုံမတော်ရာကြီးတယ် ကျွန်တော်တို့ကလေးတွေကတော့တကယ်တမ်းတွန်းတိုက်ကစားတဲ့အခါမှာပြက်ကြံနေရောလို့ညီးပါတယ်အာဟာရကောင်းကောင်းမစားခဲ့ရတဲ့ဘဝလေးကိုလို့လည်းမှတ်ချက်ချပါတယ်အဲတော့ပွဲရတစ်ဖက်တကူးစီတွင်ပြီးတဲ့အချိန်ကစပြီးတော့အသက်ဝင်လာပါတယ်ထူးဂျုံနဲ့ကစားသမားတွေလည်းပါနေတယ်အဲဒီကလေးမလေးတွေပေါ့အလင်းအခေါက်ကောင်းတဲ့အဖို့ဖန်ကောင်းတဲ့ကလေးမလေးတွေဘလုံးရလိုက်လို့ဆိုရင်တဝောဝနဲ့အားပေးကြတာပဲဒါပေမဲ့ကျွန်တော်ကဒီလိုပြအဲဒီမှာထူးဂျုံနဲ့သူအာရုံမရောက်ဘူးတယောက်ကိုကျွန်တော်ဒေရှာကြည့်နေတာတောင်းပေါ်သူအတင်းရပါ तू ကငယ်ငယ်တည်းကစနေတိကြတင်လာတာမျိုးလဲဟုတ်မှမတူပါဘူးပြီးတော့ तू ပါရမီရှင်တယောက်ဖြစ်လာမယ်လို့လဲမပြောရဲပါဘူး तू ကနောက်ခံလူအစွန်လူပါ तू ကိုနီးပြားကနေတစ်ဖက်အသိရဲ့ရှစ်တန်းတိုက်စင်မှုတယောက်ကိုထိန်းခိုင်းလာပါတယ် तू ကကန့်ဆိုးကျင်တော့ तू ထိခဲ့ရမယ်တိုက်စင်မှုပါဗျာအာလုံးထဲမှာတိတိတတ်တာထူးကြုံနေတဲ့ပါရမီရှင်တယောက်အဲ့တော့သူတို့အသိဘက်ကိုဂိုးပေါကူအကြိမ်ကြိမ်ချင်းချောက်တာဒီကလေးမလေးကအဆွမ်းရှိတယ်မ냐သူ့ကိုထိန်းချုပ်ကားဝရတာတော်တော်တော့သူခဏပြန်မရှာပါတယ်တစ်ဖက်နဲ့တစ်ဖက်ကတကိုးစီလဲ Twin ပြီးသွားပါပွဲရပိုးဆူလာတာပေါ့ အဲ့တော့တိုက်စိတ်မှုတွေကသွေးကြွတယ်ဟမ်နောက်တန်းကလေးမတွေကတော့စိတ်တွေပူကြပြီပေါ आ, ့ကဲအဲ့ဒီမှာကျွန်တော်တို့ခင်ထားမိတဲ့ကလေးမတွေကသူ့အသေးကတ်ထားတယ်အလွတ်မခံရတာကစားတာပဲဒါမှမဟုတ်ဘက်ကအမဒန်ထူးကြွတယ်လေသူ့တော့ဖြတ်ခနေဆက်ခနေလှက်ပြစ်တာပေါ့အဲ့မှာကလေးမတွေကကားခနေကြံခဲ့တယ်ဟာလဲကြခဲ့တယ်ပုံပြတ်ပန်းပြတ်ကြီးကြံခဲ့တာပေါ့လူတွေကတဝောဝနဲ့ကြီးကြတယ်ဗျဒါမှမဟုတ်ကလေးမတွေကမဆက်ဘူးဝမ်းလည်းမနေရဘူးဆက်ချင်းပြန်ရက်တယ်အသေးလည်းလှိုက်ချက်တယ်ကြတော့လူတွေကသူ့ကိုသတိမပြုဝဲနဲ့မနေနိုင်တော့ဘူး ဘာပြီးတော့လေသူ့ရဲ့조사မှုကအထူးသဖြင့်တစ်ခက်ကဘောလုံးရပြီးဆွဲလာပြီးသူ့ကိုယ်ဘက်ကိုချင်းချောက်မှုလာပြီးဆိုတော့ဒီကလေးမလေးကတဟုံတို့ပြေးတော့တာအလဲအကွိုက်လိုက်ပြက်တာပဲမမီမကမ်းလဲလဲကြတာပဲအဲ့တော့ကံမကောင်းကြတော့သူ့မျက်နှာကိုလေနေရတဲ့တဲ့ထိုးထားတဲ့ဘက်လှည့်ထားရသေးတယ်ဆိုတော့ကလေးမလေးမျက်နှာကရဲပြီးတော့ချွေးတွေရွှဲနေတာခဏခဏလဲလဲကြတယ်ကိုဘက်ကသူ့ထက်အင်မတန်ကျွမ်းတာ ਉਹ ဒါမဲ့ तू ၂စအတိုးပြီးတော့ तू ဂျိုးစားတယ်အဲ့တော့သူ့ကိုယ်ဘက်ကိုချင်းချောက်မှုလာတဲ့ဘောလုံးမှန်သမ ्या ကိုလက်သေးလေးကြစ်ကြစ်ဆုပ်ပြီးတော့အပြေးလိုက်ပြက်နေတာပဲ แกอะหลูรีตนาละเเตตูอะรอดาวตี้กูหมะตี้ปูตุ๊กกูตนาเสียหลูแลหมะเทินมาวูนาแหละปูเนะหมะอยากูตูตี้ดากะตะเผ่กะไตเส่หมูเยบอล้งเยกูตูหั่นดาบูเบอะเออะดิมาจอนอเป้อจินดาลาบะบีตูหั่นดาเดซูรากะสีกันเนะกะบ่องเนะกะเวด่าราอุบะรีเปลี่ยนปะลงหามะกะซาอูตูตัณณะชินเช่เนะตูซ้อละหมะกากแวเดอะรารอจ้วงจิญหมูจิงหมินไลหมะหมะอยากูอามะหมะอยากะเบะตูอะหมะช่ออูอะราหลูรีตุโกตอมมูหมะทาเบะเนะหมะนีไนยจารอดาโกเป้อจินดาวะ ป่วยอย่างจ๋าแล้วณีปูชวยตานเนี่ยช่วยอวดเนี่ยนิบัดละเลยดังนั้นตู้เนี่ยอาการไส้ตัดก็รอผุซินาปู่ด้อปอลาบาเลยไอ้တော့ไอ้เนี่ยอันไหนช้งก็เราไม่หญ้วมากูไอ้คลีมะนี่ก็เราก็ตะคุกุตีนเบ้ว้าเลยโลเราติบาเลยบาแล้วสรแล้วตูอ่ะตูอม้อเป๋เจ๋งโซรากะตะแฟกวินเบ้ก็ตูกั่นไล่ได้บนลงอ่ะโหเป้กวินเนี่ยยောက်ท้วยอย่างตูอม้อเป๋ตัวเลยตูกုံอยู่เลยพ่อตูเผ็ดทุ่นไหนบีพ่อไอ้หลอกเบ้ตูมาเปียวเจ๋งเล่สิบาเลย ป่วยပြီးသွားတဲ့အခါမှာနိုင်ငံရဲ့လက်ရွေးစင်တွေပနမရွေးထားတဲ့စည်ရင်ကိုကျင်းပရမယ်တဲ့။ကျွန်တော်ပြောချင်တဲ့ကလေးမလေးမပါဘူးဆိုတာသိပြီးသားပါ။ဘာဖြစ်လို့လဲ။လောကကြီးရဲ့သဘောကကြိုးစားတဲ့လူထက်တာဝန်ကျတဲ့လူထက်ထူးချွန်တဲ့လူကိုပို့ပြီးတော့အာရုံကြတာမျိုးမဟုတ်လား။စုချီးမြင်နေတာမျိုးမဟုတ်လား။ဒီကလေးမလေးကတာဝန်ကျဖို့မ నే ကြိုးစားနေရတဲ့နောက်တန်းလူတယောက်ပါ။အဲ့ဒီပွဲမှာကလေးမလေးတင်ပေးသွားတာတွေကျွန်တော်ကြည်ကြဲနတ်နတ်တင်ယူလိုက်ပါတယ်။ဘာလဲဆိုတော့ကိုယ်လဲအနိုင်ကူးသွင်းတဲ့လူမဖြစ်ချင်နေပါစေ။ စိုးရိမ်ရတဲ့ဘောလုံးနောက်ကို့အသိန်းကိုချိန်းလျှောက်လာတဲ့ဘောလုံးနောက်ကိုသူ့လိုပဲလက်သေးလေးကြီးကြီးဆုပ်ပြီးတော့အမိအယပြေးလိုက်ပြီးတော့ဖျက်ထုတ်နိုင်တဲ့သူဖြစ်ချင်တာကိုတော်တာရှင်တွင်ဆက်လက်နားဆင်ရမှာကပြင်ပစောင်းမရှင်ကိုစံနေဦးရဲ့အလွဲအမှားများနဲ့တုံးမိတိုက်မိအစီစဉ်ဖြစ်ပါလေ။အခုဒီဘက်မှာတော့အစိုးရကတတ်မှတ်ထားတဲ့ဥပဒေစည်းကမ်းတွေချိုးဖောက်နေသူတွေကို ดิเซอุบรีรี่เนี่ยအကြီးဆက်လက်အေးအေးယူနိုင်ဖို့အစိုးရအနေနဲ့အေးအေးယူဆောင်ရက်တဲ့အကြောင်းတိုက်တွန်းထားတာဖြစ်ပါလေရှင်။ဆောင်းမရှင်တင်ပြထားတာကိုနားဆင်နိုင်ပါလေ။ကျွန်္ခံတော်လို့မာဝါယေလာတူတော်မောင်နာမည်ကျော်ငញ្ញိုင်းဖခင်ကြီးမဟာတမဂန္ဒီကပြောခဲ့မှုတယ်။ကိုမကြိုက်တာသူများမလုပ်စေခြင်းယ သူများမကြိုက်တော့ကိုလေကိုမလုံးနဲ့တာဟာကိုချင်းစာတရားပါပဲတဲ့ငါတို့ကဘာသူကဘာသားတွေကိုချင်းစာတရားထားတတ်ကြရင်လောကကြီးဟာစိတ်ချမ်းသာစရာအ widetilde ပါငါတို့စည်းမဲ့ကမ်းမဲ့အမိုက်တရိုက်တွေကိုဆွန့်ပစ်ကြတယ်ငါတို့စည်းကမ်းမဲ့ပစ်လိုက်တဲ့အမိုက်တွေကိုတန့်ရှင်းဝင်နှန်းနေဒါမှမဟုတ်အမြင်မတော်တဲ့သူတွေကမယုံမရှာသိမ်းဆဲပစ်ကြတယ်ငါတို့ကတော်တို့အနေမှာဆိုရင်ဆိုတဲ့ကိုချင်းစာစိတ်ကလေးထားတတ်ကြရင်လောကကြီးတိတ်ကိုနေပျော်မှာပါငါတို့မနဲ့မနဲ့ကျမ်းမာရေးအတွက်ငါလန့်ထထလျှောက်တယ် တဲ့ကန်းကျုံးမျိုးနဲ့လေးတော့ကန်ရက်ွက်ဘက်မှာလက်ဆက်ကန်ဆိုတဲ့ရေကန်ကြီးတစ်ကန်ရှိတယ်။တာတာရရာရှိပါတယ်။မနဲ့မနဲ့အရိကန်ကိုပတ်ပြီးကျမ်းမကြီးအတွက်လေ့ကျင့်ကန်လုပ်နေတဲ့သူတွေလမ်းလျှောက်နေတဲ့သူတွေရှိတယ်။အရက်သားအစိုးရတိတက်လာပြီးနောက်ပိုင်းမှာတံပတ်လန်းကူဘီလက်မီခင်းပြီးတယ်။လေ့ကျင့်ကန်လုပ်တဲ့သူတွေအတွက်တန်ဖရိနဲ့လှုပ်ထားတဲ့လေ့ကျင့်ရေးပြစည်းတွေကိုလည်းအထိုင်ချလှုပ်ပေးထားပါတယ်။အဲ့ဒီလက်ဆက်ကန်ကြီးဟာလေးတော့ကန်ရက်ွက်ကအိမ်တွေအတွက်အားထားရတဲ့တောက်ရေကန်ကြီးတစ်ကန်လည်းဖြစ်ပါတယ်ငါတူ။မနဲ့မနဲ့ကန်ပတ်လန်းမှာလမ်းထျှောက်ကြတဲ့သူတွေ ယောဂလေးကျင်ငယ်လုပ်နေတဲ့သူတွေနဲ့စီကန်းနေတတ်ပါတယ်။အများသူငါအားထားရတဲ့တောက်ရေကန်ကြီးဖြစ်တာကြောင့်ရေမချိုးရအဝဲမချော်ရငားမမြားရ၊ကံပတ်လန်းမှာဆက်ဘိန်းမစီးရအမှိုက်မပြစ်ရစီကန်းဖောက်ပြက်ပါကဒီဇဲဥရိယာအေးအေးယူမယ်လို့စိုင်းပုတ်လည်းထောင်းထားပါတယ်။ဒါပေမဲ့ငါတူရဲ့လူတချို့ကကံပတ်လန်းပေါ်မှာဆက်ဘိန်းစီးကြပါတယ်၊ငားမြားကြပါတယ်၊အရက်ဝိုင်းဖွဲကြပါတယ်။အရက်တောက်တဲ့သူတွေကစားကြွင်းစားကြန်တွေနဲ့အရက်ပလင်းခွံတွေ၊ကျူကျူအိတ်တွေကိုမွါးစာကျဲထားခဲ့ကြပါတယ်။ပြီးတော့တောက်ရေကန်ထဲကိုလည်းအပေါ့ဆွံ့ကြပါတယ်။ ဝူယူပြီးဆိုရင်ကံပယ်လန်းမှာအနားယူပန်းဖြစ်နေတဲ့သူတွေထိုင်ဖို့လှုပ်ထားတဲ့ခုံတန်းကလေးတွေကိုရိုက်ချိုးဖြက်စီးကြပါတယ်။တမ်ဖရိင်းနဲ့လှုပ်ထားတဲ့လေ့ကျင့်ရေးကိရိယာတချို့ကိုလည်းဖြက်စီးခဲ့ကြပါတယ်။သူတို့ซွန့်ပြစ်ခဲ့တဲ့အမိုက်တွေကိုအမြင့်မတော်တဲ့သူတွေလေ့ကျင့်ခန်းနဲ့ယောဂအကျင့်နေတဲ့သူတွေကအပတ်စဉ်ကြောက်ယူသိင်းစီရှင်းလင်းပေးကြပါတယ်။ဒါပေမဲ့နောက်အပတ်မှာအမိုက်တွေကိုထုံးစံအတိုင်းစီကမ်းမဲ့ပြန်ခွာကြပါတယ်။တီဇဲဥပရေရအေးအေးယူမီဆိုတဲ့ဆိုင်းပုတ်ကြီးကလည်းမျက်နှာငယ်နေတဲ့ပုံမှာပဲဘယ်သူမှအလေးမထားကြပါဘူး။ စီမင်းတရားကလည်းတခါမှအမှိုက်လာရှင်းပေးတာမတွေ့ရပါဘူးတခါမှလည်းတီစဲဥရေရစီကံဖောက်ပြက်နေတဲ့သူတွေကိုအရေးယူတာလည်းမကြမ်းပါဘူးဒီနေရာမှာအဘပြောချင်တာကစီမင်းစီကံတစ်ခုထုတ်ပြရင်ထုတ်ထားတဲ့စီမင်းစီကံတွေဥပရေတွေတီမြဲဖို့အသက်ဝင်ဖို့စီကံဖောက်ပြက်တဲ့သူတွေကိုအရေးယူအပြစ်ပေးဖို့လိုအပ်ပါတယ်ဒါမှလည်းဥပရေကိုလေးစားကြမှာပါအရေးမိရင်ဘယ်သူမှဥပရေကိုလေးစားကြမှာမဟုတ်ပါဘူးအရေးယူတဲ့အခါမှာလည်းကြောက်ရွံ့မှုလို့ခဏတစ်ဖြုတ်အရေးယူပြီးနောက်ပိုင်းလစ်လူရှုနေပြန်ရင်လည်းဘာမှထူးလာမှာမဟုတ်ပါဘူး အလောကရန်ကုန်မြို့အနှံ့ကကံပောင်တွေပန်းကြံတွေလူသွားလမ်းမပလက်ဖောင်းတွေမှာအုပ်စုဖွဲ့အရဲတောက်နေတဲ့သူတွေကိုစီမံချက်နဲ့ဖမ်းဆီးအေးအေးယူခဲ့တယ်။အေးအေးယူနေချိန်ကာလကအဲ့ဒီအုပ်စုဖွဲ့အရဲတောက်နေတဲ့သူတွေရော့ပားသွားခဲ့တယ်။ဒါပေမဲ့အခုနောက်ပိုင်းအေးအေးယူရာတွေလည်းထပ်မလို့တော့ရောအရင်းလိုအုပ်စုဖွဲ့အရဲတောက်တဲ့သူတွေပြန်ပေါ်လာပါတယ်။အထူးသဖြင့်လယ်တန်းဂုံတရာအောင်မှာတိမ်ကြီးစေးဂုံတရာပေါ်မှာမဇုံဆောင်ပန်းကြံထဲမှာပတ်ဆူရန်ဂုံတရာအောင်မှာအင်ရကံပောင်ပေါ်မှာအုပ်စုဖွဲ့အရဲတောက်တဲ့သူတွေပြန်ရောက်လာပါတယ်။ရဲတေသသောက်စားပြီး မိုက်တရအကြီးအသေးတွေနဲ့အရက်ပလင်းကွန်တွေကိုစီးကမ်းမဲ့ထားပစ်ခဲ့တာလမ်းသွာလမ်းလာတွေစိတ်အနှောက်အယှက်ဖြစ်အောင်စူပူအော်ဟစ်တာခိုင်ရံဖြစ်ပွားတာရသဝွင့်မှုကျွလွန်တာတွေပြန်ဖြစ်လာပါတယ်ဥပဒေထုတ်ပြန်ပြီးရင်ခနတာကြောက်ရွံ့ပြီးလို့အေးအေးယူပြတာမျိုးတွေထက်ရေးရှိစီးကမ်းတကျဆောင်ရွက်သွားဖို့လိုအပ်ပါတယ်ဟိုးရင်တုန်းကချင်းတွင်းမြစ်ထဲမှာဂရုတင်မိုးတွေစီးကမ်းမဲ့အဆမတန်ကုန်တွေလူတွေတင်းဆောင်ကြလို့မော်တော်တွေမကြာခဏနင်းမြုပ်ခဲ့ကြတယ်အဲ့ဒီထဲကအောင်ဆိုးမှုကြော်ကြရင်နင်းမြုပ်မှုက လူသိမှုအများဆုံးဖြစ်ခဲ့ပြီးဟိုးလေးတကျော်လေးဖြစ်ခဲ့တယ်။အဲဒီနောက်ပိုင်းကုံဘိုးလူဘိုးတင်တဲ့မော်တော်တွေကိုအေးအေးယူခဲ့တယ်။ဒါပေမဲ့အေးအေးယူတဲ့ကာလာကကာလာရှိမဟုတ်ပဲအချိန်ပိုင်းကောက်ရုံးပြီလို့ခဏတာပဲအေးအေးယူခဲ့တာကြောင့်အခုနောက်ပိုင်းချင်းနှင်းမြို့မှလူဘိုးကုံဘိုးအစမတန်တင်တဲ့မော်တော်တွေမမြင်မြင်မအစုံပြန်ဖြစ်လာပါတယ်။ဒုံရင်းကဒုံရင်းမှာပဲဒီလိုပဲလိုင်စင်မဲ့မော်တော်ဆိုင်ကယ်တွေစီးကမ်းမဲ့မောင်းနှင်နေကြတာကြောင့်ရင်းမတော်တဆမှုတွေရာဇဝဲမှုတွေဖြစ်များလာခဲ့တယ်။ ဒါကြောင့်ရန်ကုန်စည်ပင်သားယာနယ်မြေတွေအတွင်းမှာဆိုင်ကယ်မစီးရဥပဒေကိုထုတ်ပြန်လိုက်ပြီးမလိုက်နာတဲ့သူတွေကိုအရေးယူအပြစ်ပေးခဲ့ပါတယ်။ဒါပေမဲ့ရေးရှိစီကံတကြမလောက်ဆောင်ခဲ့တာကြောင့်စီကံမဲ့ဆိုင်ကယ်တွေပြန်ပေါ်လာပြီးယင်မတော်တဆမှုတွေနဲ့ရာဇဝတ်မှုတွေအစမတန်ပြန်ပြီးဖြစ်ပေါ်လာပြန်ပါတယ်။ဒီလိုပဲရန်ကုန်မြို့အနှံ့မှာမော်တော်ယင်မရရနယ်မြေတွေတတ်မှတ်ထားပြီးစီကံဖောက်ဖျက်တဲ့မော်တော်ယင်တွေကိုဖမ်းဆီးအရေးယူအပြစ်ပေးခဲ့ပါတယ်။ဒါပေမဲ့အခုနောက်ပိုင်းရေးရှိစီကံတကြအေးမယူနိုင်တာကြောင့်စီကံမဲ့ဖြစ်တဲ့လူရက်ကြပြီးရင်ကြောပိတ်ဆို့မှုတွေပြန်ဖြစ်လာပါတယ်။ တကယ်တော့အစည်းကမ်းဥပဒေဆိုတာကြောက်ရွံ့မိလို့ခဏတာယာယီအစဉ်ပြေစေဖို့ထုတ်ပြန်ပေးရတဲ့တာမတ်ချက်တွေမဟုတ်ပါဘူး။ပြည်သူတွေအနေနဲ့ကလည်းစီကမ်းဥပဒေဆိုတာကြောက်เสียရကောင်းမှဒါမှမဟုတ်ကိုယ်ကိုယ်ထိခိုက်ညံ့တာစေမှအလေးထားမဲ့ဆိုတဲ့ခံယူချက်မျိုးမထားကြဘူးလို့ပါတယ်။နိုင်ငံကြီးသားပိသားကြဘူးလဲလို့ပါတယ်။အစိုးရအနေနဲ့ကလည်းစီမင်းဥပဒေတာတွေထုတ်ပြန်ပြီးရင်ထုတ်ပြန်ထားတဲ့စီမင်းဥပဒေတိုင်းအစဉ်တစိုက်ထိထိရောက်ရောက်အလေးထားဆောင်ရွက်ခြင်းအပြင်ဥပဒေကိုလူတွေလေးစားမှုရှိလာအောင်လှုံ့ဆော်ကြဖို့လိုပါတယ်လို့အကြံပေးရင်ဒီတစ်ပတ်အနိမ့်ဆုံးချုပ်လိုက်ပြရစီ ငင်လေဥပရေကိုလေသာလိုက်နာတဲ့စီကန်းရှိတဲ့နိုင်ငံကြီးသားတယောက်ဖြစ်ရက်တည်နိုင်ပါစေလို့အဘအဆူတောင်းပေးလိုက်ပါရယ်ကွယ်ချစ်လာစွာသောမင်းရဲ့အဘစံနီဦး ဒါနဲ့ရှင့်ရဲ့ဆက်လက်နာဆင်ရမှာကပြပဆောင်မရှင်မခင်မျိုးတွယ်ရဲ့ညီမလဲရက္ခနာအစီအစဉ်ဖြစ်ပါတယ်။အခုဒီပတ်မှာတိုင်းနေသားကြီးနဲ့ပြည်နေရီမှာဖြစ်ပေါ်ခဲ့တဲ့ထင်ရှားကြော်ကြားမျိုးရာပြတနာတွေကိုကောက်နှုတ်တင်ပြထားတာကိုနားဆင်ရမှာပါရှင့်။မင်္ဂလာပါရှင့်။ ဒီဘက်မှာတိုင်းဒေသကြီးတွေနဲ့ပြည်နယ်တွေမှာဖြစ်ပေါ်ခဲ့တဲ့ခြိမ်းရှာကြော် जा မြေယာပြဿနာတွေကိုကောက်နှုတ်တင်ပြဆွေးနွေးသွားပါမယ်။မြန်မာနိုင်ငံရဲ့ဒေသအနှံ့ပြားမှာဖြစ်ပေါ်ခဲ့တဲ့လေယာပြဿနာအမှုတွေအများကြီးရှိနေပါတယ်။အဲ့ဒီမြေယာပြဿနာတွေဟာပြည်ပြင်ပြောင်းလဲရေးလုပ်ငန်းစဉ်အတွင်းဖြည့်ရှင်းရခက်ခဲတဲ့ပြဿနာတစ်ခုဖြစ်မိမောင်းထိုးပြနေသလိုရှိပါတယ်။ အဲ့ဒီတဲကတနင်္လာညတိုင်းကိုအရင်လေ့လာကြည့်ရင်ကြောက်ပြကပင်းရွာကိစ္စပါ ນະຖ້າວ4ຄູນີ້ກະໂບຈົ່ງມຸຍີຕ້ານຊ່ວຍແລະညໍໂທປີຈောက်ພ략ຍວນແນ່ກະບင်းຍွာກະເລອີກ300ຈໍໂກညွບປາສີມັງກ Eing ອືໃຕ້ງເກີບາດເຊຊົ່ງດໍໄດ້ຈောက်ຢີຊິນຕະຣາໄດ້ມະຕີສ້າງໄນດໂລເບັຍມິョເດກະໄສກ້ານຫືຊ່ວມແໝຊີຊິນດໍແລຊ່ວມໂລມະຍາດີໂລແນညွတ်ຕິດສີມັງກ Eing ກະໝີ້ໝັ່ງປຽກຖ້ວາກະຍາບາດສະລົກເທກະມິເຕິງອຸປະດີແນ່ມະ မဖြစ်တဲ့ဟာကိုတောင်းသူတွေကိုလဲပြန်ပေးရမှာပဲရှိပါတယ်အခုတခါတိုင်းတိတ္တကြီးအစိုးရအနေနဲ့စီမံကိန်းကိုပြန်လုံမဲ့လဲဆိုရတောင်းသူတွေတောင်းသူရဲ့လှှောက်ရှားသူတွေဥပဒေပညာရှင်တွေနဲ့တိုင်းအစိုးရတို့ထိတ်တိုက်ဖြစ်လာကြအောင်တိုင်းနှုတ်တော်ဥက္ကထာကတိုင်းအစိုးရကိုနှုတ်တော်ကနေပြဒီပေးတဲ့အစဉ်အထိရောက်နေတဲ့လေယာမြေပြေတနာဟာတနင်္သာရီတိုင်းတိတ္တကြီးမှထင်ရှားတဲ့မြေယာပြေတနာကြီးအဖြစ်တည်ရှိနေပါတယ်ကရင်ပြည်နယ်မှာ ထင်ရှားတဲ့မြေယာသိမ်းပြေတနာတစ်ခုကတော့ဖန်မျိုးနယ်ကော့စိန်ဘန်းအောင်ကြီးရွာရဲ့လေအီက900ကိုခမရ310ကသိမ်းခဲ့တဲ့ကိစ္စပါလွန်ခဲ့တဲ့၄နှစ်ကဇွဲကပင်ခမမှာတပ်သိမ်းမြေမူ250ကိုအခမ်းအနားနဲ့လှုပ်ပြီးမူလတောင်သူတွေကိုပြန်ပေးထားပြပါပြီအခုအချိန်ထိတောင်သူတွေလက်ထဲပြန်မရောက်ပဲစစ်တပ်ကទីစားပြန်ချထားသူတွေကပုံစံခွန်နဲ့မြေလွတ်မြေလက်မြေရိုင်းလောက်ကွင်းကွင်ရထားနေပြီးဖြစ်ပါတယ်ကရင်ပြည်နယ်ဝင်းကြီးချီ ရဲ့မဲဆန္ဒနယ်မြေဖြစ်တာကြောင့်တောင်သူတွေဟာအကူတကြီးနဲ့အမှုတွေတင်ပြခဲ့ပေမဲ့ထူးခြားမှုမရှိခဲ့ပါဘူး။နောက်ဆုံးအကျင့်ပြက်ချာဆားမှုတိုက်ဖြတ်ရေးကော်မရှင်ကိုတိုင်ကြားတော့မှကော်မရှင်ကနှစ်လအတွင်းစစ်ဆေးပေးပါဆိုပြီးတောင်းဆိုထားတဲ့မျိုးရပည်တနာတစ်ခုပာဝင်နေပါတယ်။ရှမ်းပြည်နယ်ရဲ့ပေါ်လွင်လှတဲ့မျိုးရမှုတွေကိုဖော်ပြရရင်တောင်ကြီးမြို့နယ်ရေဘူးကြီးရွာကတပ်သိန်းလှရမျိုးပြတနာပါ။တက်ကမဆိုင်နိုင်တဲ့မြေတွေပေါ်မှာတောင်သူတွေကထုံရဲ့စိုက်ပျိုးလိုက်တာကြောင့် တောင်တူ84ဦးကို တရရတဲ့ထောင်ကြလိုက်တဲ့ကိစ္စဖြစ်ပါတယ်အဲ့ဒီမြေယာပြဿနာတွေကြောင့်ပဲ၂၀၁၅ဦးသိဆိုင်အစိုးရမစင်ခင်တက်ကအရာရှိတယောက်ကတက်အခြေဆိုင်အစာဝူးစောင့်မဲ့ဆိုပြီးစောက်လို့ရေးပစ္စည်းတွေလာပုံနေတဲ့အတွက်စိုက်ကင်းတွေပျက်စီးသွားတာじゃんတောင်သူဦးမြင့်အောင်ကသေတန်းစာရေးပြီးသူ့ကိုယ်သူမိရှို့တတ်တည်ခဲ့ပါတယ်လွန်ခဲ့တဲ့ရှင်းလာလောက်ကကံပလူမျိုးနဲ့ညင်မွန်ကြီးရွမ်မှာတောင်သူတွေဟာလယ်ယာမြေပြန်ရလိုမှုနဲ့ထုံထုံတိုက်ပွဲဝင်ခဲ့ပါတယ်အဲ့ဒီအတွက်တောင်သူတွေကိုပုံ 6တင့်နဲ့တရားဆွဲပြီးအမျိုးသမီး4ဦးအမျိုးသား2ဦးတို့ကိုထောင်ထဲထည့်ခဲ့ပါတယ်ဆက်စင်းနေတဲ့ကာလအတွင်းအာမခံရှောက်လို့မရတဲ့အမှုကိစ္စဟာသခိုင်းတိုင်းအတွင်းခင်ရှားလာတဲ့လေယာမြေပြည်တနာတစ်ခုအဖြစ်တည်ရှိနေပါတယ်အရင်ဆိုရက်လက်ထက်ကပြည်တနာဖြစ်ခဲ့တဲ့ညောင်တုံးတနုပြည်ပန်းတနော်တုံးပွင့်ဆိုင်နေရာမှာငားကန်ဒူးတဲ့ကိစ္စအင်းကိစ္စနဲ့လေယာမြေမတရားသိမ်းပိုက်မှုတွေပါရှိတဲ့အေကထောင်ချီလေယာမြေငင်းပွားမှုဖြစ်ပွားခဲ့ပါတယ် ဒီလိုဆိုရက်လက်မှာမူလတောင်းသူတွေဟာသမရစီစာတင်ပြီးပြန်ရဖို့ကြိုးစားခဲ့ပါတယ်။ဒီမည်တွေဟာမြေလွတ်မြေလပ်မြေိုင်းဥပဒေအရ၄နှစ်အတွင်းအကောင့်ထဲမဖော်ခဲ့တာဆိုတော့နိုင်ငံတော်ကပြန်အပ်ရမှာပါ။အငင်းပွားမြေပေါ်မှာထောင်ချီထွက်လာတဲ့တောင်းသူတွေနဲ့တစ်ဖက်ကကုမ္ပဏီမြေတူးဆက်တီထိတ်တိုက်တွေ့ပြီးရုံရင်းဆန့်ခတ်ဖြစ်တော့မှအနေထားမှာတိုင်းအစိုးရလူကြီးတွေအစင်ပြီးဖြေရှင်းခဲ့ပါတယ်။နောက်ပိုင်းမှာမြေလွတ်မြေိုင်းဥပဒေနဲ့မညီဘူးစီကမ်းပြတ်မြေဖြစ် ជាញាလိုက်ပါတယ်ဒီဖြစ်စဉ်မှာပြည်តနာကိုဝင်ရှင်းပေးတဲ့လွတ်တော်ကိုယ်စားလှယ်တွေနဲ့တောင်သူကောင်းဆောင်တွေကိုကုမ္ပဏီဘက်ကအကျိုးစီးပွားပြည့်စုံမှုအတွက်သိန်းနှစ်တောင်းရလိုမှုနဲ့တရားပြန်စွဲထားပါတယ်ကုမ္ပဏီကိုတောင်သူတွေကတရားပြန်စွဲတာကိုတော့ဥပဒေအရာရှိကနေညှစ်လွတ်မြက် let မြေိုင်းဥပဒေရတရားစွဲလို့ရတယ်လို့မယူဆနိုင်ပါဘူးဆိုပြီးဥပဒေအရာရှိကတရားစွဲ권မပေးခဲ့ပါဘူးလက်ပတ်တာမျိုးနဲ့ရွှေဘောကျွန်းကလည်းအိတ်က900လောက်ကိုစပါးတွေဆိုင်ပြီး ကမ္မမရေရတဲ့အခြေအနေတစ်ခုလည်းရှိခဲ့ပါသေးတယ်။ကန်ကြီးနောင်မြို့နယ်နနွင်းကုန်းဘက်မှာတပ်ကသိမ်းခဲ့တဲ့လေယာဉ်မြေတွေကိုဦးသိမ့်ဆိုင်အဆိုအလက်ထက်မှာပြန်ပေးဖို့အတွက်ဆုံးပြတ်ခဲ့ပါတယ်။လက်ရှိအချိန်ထိမူလတောင်းသူတွေစီလဲတွေပြန်မရောက်သေးပါဘူး။ဒီအချိန်နေမှာပိုင်းဆိုင်မှုအငင်းပွားရတာကဓာခုံမှုဖြစ်ပေါ်ခဲ့ပြီးဓာခုံခံရတဲ့သူကိုအေးအေးယူထားတဲ့အနေအထားနဲ့အေးအေးယူထားတဲ့အနေအထားနဲ့ညင်ယာမှုရှိနေပါတယ်။ဒီပြည်တနာတွေဟာဧရာဝတီတိုင်းဒေသကြီး ဤတွင်ခင်ရှားတိတာရေြေညာပြက်တနာរីဖြစ်တီရှိနေပါသည်အလားတူပဲအခြားပြည်နယ်နဲ့တိုင်းဒေသတွေမှာလည်းထင်ရှားကြော်ကြားစည်ဝင်တဲ့လေယာမြေပြက်တနာတွေလည်းရှိနေပါသေးတယ်လေယာမြေပြက်တနာတွေဟာတောင်သူတွေနဲ့သာတွက်ဆိုင်နေတာမဟုတ်ပါဘူးနိုင်ငံဖွေမျိုးတို့တက်ရင်းနဲ့လည်းအ धिक တွက်ဆိုင်နေပါတယ်တိုင်းဒုပြည်သားအရေးဟာအာနာယအစိုးရအရေးပဲဖြစ်တာကြောင့်အစိုးရကလွယ်ပြီးလုပ်ပေးနိုင်သူမရှိပါဘူးဒါကြောင့်လေယာမြေပြက်တနာဖြစ်ရှိမှုအတွေ့နောက် ကြံ့ကြာစေတဲ့အဓိကအတားအဆီးတွေကိုဖော်ထုတ်ဖယ်ရှားပြီးသိမ်းဆဲကလေယာဉ်မြေတွေကြောင်းအမှန်တကယ်နစ်နာကြရတဲ့သူတွေကိုညော့ချေးပေးတာမျိုးတင့်တော်တဲ့မြေအစားထိုးပေးတာမျိုးအသုံးမပြုမြေတွေကိုလက်ရောက်ပြန်ပေးတာမျိုးစတဲ့နိလန်းနေနဲ့ပြန်လဲကုစားပေးဖို့လိုအပ်ပါကြောင်းသင်ပြလေ့ရပါတယ်ဂျေစုတင်ပါတယ်ရှင်ညီမခင်မျိုးွယ်ပါ ကိုဆက်လက်နားဆင်ရမှာကရုပ်ရှင်တေ ਉ ဆောင်လူရှင်တော်မောင်မြတားရဲ့အဖွယ်သားတွေစစင်းတင်းဆက်တဲ့အကျိုးမြှနှိုးစော်ပြရစီအတန်ဝိဇလန်းစစင်းဖြစ်ပါလေဒီတက်ဘတ်မှာကြောက်စိတ်များမှတီဆိုတဲ့အစီစဉ်ကိုနားဆင်ရမှာပါရှင်ဟူးကာအတော်အလာတော်နဲလာပြီခဲလိုက်တာနော် ไพบีเอสไลน์การีก็เลยญาแ볕สู้ไม่เตรียมတော့อูเผียงเลไล่ตาတော့ก้าวมาเลยทาบินแม่ลูกอัจฉริยะสิณีดีတော့คู่ลูกอลึกก็ญาแ볕เปลี่ยนอ่ะอศีไม่เปรียบยันกามาตัยมาโหลูกนี้เนี่ยญาแ볕ชื่อเลยทุกข์อ่ะ ตุเป็ดตาโอขุ่นค้องอยู่พี่တော့မတ <ál> ေยะများเจียนลายเนาะဖေဟာဖေဟာမိကြာဤกုတ်กูกูอถิญជីပြီးอติမเยเนฮะจามะตั้นหลูมะคွဲจากูโซบีเมบาเวปยอๆเม็งคลียะเม็งคลีเวฮะคันนากูဖွယ်ซีဘုံอะยะยอစိတ် ddot อะยะยอ โคอ้าอย่างโกก็อ้าหน่วยดูดิฮะโตตานี่ก็รอตรีไปบายนะถ้าเบม้อลุกก็ไม่ทิ่มแม้ไปจั่นจ๋าตัวรอกคู่หนูเอ็งเปลี่ยนหนอกจากอ่อดาปอเอเนี่ยเมียกูหลูจิอุหลูจิเอากูจิพี่รองาไปหยอดล่ะพี่เอทุกขาแบ่งเอาแบบกูหยอดล่ะพี่ซะลาเก မဟုတ်တာလို့လို့ရတော့အိတ်ထဲမှာစောင့်ထားတဲ့ဓာတ်နဲ့ကိုထိုးပစ်လိုက်မယ်ကာနာကာနာလေးလာလာလာနေကြပါလားမော်ဒန်သွားမှာမော်ဒန်လာလာလာမော်ဒန်သွားမှာမော်ဒန်ဟာမဆီရလည်းကားလည်းမဟုတ်ဘူးအော်ဟိုလူကြီးကားပေါ်တက်သွားတယ် ໂຕລະຫ້າອາມາໃບມາຫນໍတຽວເທ້ເບ້ຍຈັນຫນໍຍາໂຕໂຕຫນໍກົ້ມແຫຼະຄະ ଛି ດອງຄະ ଛି ດອງກ້າງ້າບິປຽນມາເບ້ຍ ଛି ດອງເມິດຍາກາລາສີອັງາກົມປະນີກາດີໂຄພາສີຈາລະບາເບ້ຍປຽວປຽວ ไอ้กานี่อ่ะนอกกาทิ้งชุบท่าได้ฐานะนี่สิတော့မဟုတ်တာတော့မรู้တော့ဘူးဟာဟုတ်တယ်ဟုတ်တယ်ไอ้ลูกกานี่ขออ่ะมั้ยဟိုတူกาพ่อပဲကြီးกုံးနေတာပဲငါမလိုလောက်อ่ะမလ้นတော့ခက်လိုက်တာเอ๊ะไม่ตักไหนกูลาได้ตะซีโหก็อฉินีจินี่งารอมาပဲ แกงกงแกงกงอะคูม่าญา4หน่อยจองนี้เลยสิดูดิแลมมาดูดิเป็ดมาเหรอล่ะอืมแค่บักกัวนี่กินไปตะจิซ้วยแล้วอางานี่ญาไปที่เสร็จซ้วยบ่จีอู่นั้นส่วนยีนี่ดอกอู่นาก็แซ่ดแล้วบ่เก้งมาล่ะเฮ้ยกองอีดีอะไรก้าซ้วยแล้วบ่เก้งกูกัว မကောင်းသူဟိုတလောအသက်ခံရတဲ့ကောင်မလေးကိစ္စငါတို့တက်စီလောကအတော်ကျက်ရိုက်သွားတာဘူးကာဟာစီမိတ်ပြီးပြီးကယုံခေအောက်ခေထစ်ပြီးတော့ကုတလောမှာကုံမရအကားကားတွေကိုပဲကြွားစီကြတာကများလာတာကွာခက်ပါကွာတမတို့ကဝမ်းတတော်ဆိုလို့သားပဲတမတို့များကဆိုရင်ဖြင့်ပတွေးရเสียပဲဟောရှေ့ပါကမတ်တန်ရအမျိုးသမီးငါကတော့လက်တားနေပါလား 맹글이เดียวเทกาง่าดิสุบปอเตยดิไม่ตั่นนอเฮ้กาง่าโดมาโห맹글이เดียวแทเยอีโหมากวยยาตุงตูดิถั่วลาบิลุบดาเย็ดขาดิชิดัดเดกัวคลัยดากัวเดดันไหนบ่จับไปไลภูมิมาอี้อีจี้ลูอ่ะโดมาไป ည you know? ီမလေးเปดွ you know, ာ Apa? းจีนนูเลยแซซินมาคาดาจับไปเด้แม่ละว่าต้องจีนหยอกจิ้ดขนาดมันใหญ่บ่หลอညီမလေးเปดွားมาเลยลูกนี่เลยลีอือทูรอบมาวู้ยยีนเนยโอซูหลาตะรีทาบิไล่ตว้ามาเบะโฮโฮยูยูซนะอุ๋ยยิ๋นมิ้วรอวตวตวเจลุบ่าสินเตเตหยอกแทละโอ လိုက်ရတော့มาเว้ยตู้โปไปมาเว้ยกะไปเนาะ6หนมไปหยามมาเราเอาไปทาล่ะရှင်ทวานิจาบาแกแต้ๆๆตู้สีก็มาแต้มางาบี้มาหมดตู้อี้สีกูงามีหน่อยมาสีก็แต้ดิเจ้ามาอ๋อนอกกว่าไปแต้มาแกตะโกตะโก ດີတ ja ော့ຖ້າมาຜິດເດເຈລુວາຊິຫັ້ນຫັ້ນຕက်ພໍຕ້ອງປ ્યો ຫນີໄລເຕີມັນຫຼွေບໍ່ລະມີຈາຍີໄທຊີຄ້າຊີຍິນເບເກຕက်ເດບາກາຄ້າຊີຍેຊືດາກາລະມາຈາອໍຕຽວຍောက်ໂກພົ້ງເສັດຖາຫໍຈາລະເອລາໂກອຶດອາກາກວຍເບໂກຕາຍີມາຖ້າດົນພົ້ງເສັດຍ່າຫໍລະ nga phong wa a kong ni bi set lo mai ya khat da le oh ba ba phi phi set pai ni da di lu ti da ma ma khou khe ne ha ko ko khat di chin ne phong thot set lai la hello ko yi nyam ma le khu jang wei ya ni bi lo ka nga si la de ti la che pro baw phi dong le li ha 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 chang ni cha niya ba saung bi naw ko yi ha ha da le da le ဟားဒီမင်းမဒီမင်းမဖ hey, ုံးဆက်ပြီးကျူဆုံချင်းနေပါလားဟဲ့ကောင်ရေမင်းကလေးတယောက်ထဲငှားတာတော့မှန်ပါရဲ့တခါတလေကြတော့လူပြက်တဲ့နေရာမှာသူ့လူတွေကကျူဆောင်းနေပြီးတော့ yai လူလာတယ်ရှိတယ်နော်ဖရ ya ဖရ ya ငါတော်တရင်းသားมาผิดတော်မယ်နောက်ကြည့်မှန်လေးကမြင်ရတဲ့ကားသမားမျိုးလုံးကခနာပငိမလား มาตรวจตาทุกข์ก็หยับซีนเลยอัญญ์ปี้ถั่วนายอูบักกูช่วยไถ่ท่ามาผิดมั้ยกูไม่ว่ามันเนี่ยงาจี้นี่นะติลูกกูบักกูเปี้ยงถ่ายมาล่ะนอกกว่านี้งากูทุกข์ๆเลล้วไล่เผียะเผียะทุกข์กว่าทุกข์ไม่ผิดปูไม่ผิดตูงาเมียเรียกมาผิดแล้วจีบันโหไม่ติไม่ด่าเปี้ยงฉิงพี่อีจ๋ามาผิดมั้ยเผียะเผียะกาตมาง่อ อันนี้มีเอาหอกจิตันโตเกี่ยวเฉยนี่ล่ะตุ๋ยจิอ่ะงูมะหม่างูกูก็เม้งคลีหมีจ้าอี้เยอะจ้าวเยสู้ยจ้าวหนีลูกไม่ผิดบุและอุบู่อยู่ง้านี่ล่ะขอดกูตาให้เปรอดามั่นนะแล้วก็ให้ไอ้กูพ่น2แล้วเทมาชื่อแต่ท้าอสินเส้นไก่ท้ามาอสินเส้นไก่ท้ามาเดี๋ยวๆยังอยู่ลูกรอเราจะขอเราโทษเท่าไหร่ ဟဟဟိုမင်းမဟိုမင်းမတို့လည်းကြဲကြောလက်လက်လက်နေပါလားဟာတို့ရောက်ပါလေပြီကြောင်ออกဖြစ်လာပြီဓာဓာငူမှန်မှန်းဘူးအရှိကပါလေတို့ไอးသေးကပါလေဓာဖြစ်ဖို့များတယ်ဓာဖြစ်ဖို့များတယ်အကြီးအចောင်းလေဆိုကားကြက်ပြီးအပင်သာအလျံ throw လိုက်အဲ့ဒါမှကို့အသက်ပေးရလို့မယ်ငါလူဟုတ်ดิဟုတ်ดิ က ਾਇ ရလေးမ <laughs> oh, ှာက ਾਇ ရလေးမှာအိုးရှင်ဘာလို့ကားကိုရက်လိုက်တာလဲဟမ်ဘာလို့တာလဲရှင်ဒါဘာလို့တာလဲဘာဖြစ်လို့ကားကိုရက်လိုက်တာလဲဟမ်ကားသမားအကူစင်လာရှင်ရှင်ရှင်လူပြတ်တယ်ဆိုပြီးမတရားလုပ်ဖို့မချန်နဲ့တော့ဟာဒီမှာတွေ့လားဒါနဲ့ထိုးထည့်လိုက်ပါတော့ပြီးရေပြီးရေဟမ် เนลเน่เทมาฎไก่กระติลูกงาก่ายเลยยาซินี่งากะบออะคู่เฉยๆซิไม่ซิ่งกาซ้วยชะมาโตอ้ามาบ้าดุซิ่ยามาตะติซิ่งซ้วยชะจิไหลนี่ฮึตะซ้องโช้แทไลมาลาจ้ามาซิลาจ้าอะนี่ก็จ้านะจ๊ะมาจ๊ะมานี่มานี่มานี่ ကျော်မြော်နုသောဗျာစီအစီအစဉ်ကိုနတ်တော်တာရှင်နေကြတဲ့ RFE ပြည်သက်ကြီးခမယာအခုတင်ဆက်လိုက်တဲ့ဇာလန်းရဲ့အဆုံးသတ်မှာမင်းမပြူလေးရဲ့オー दन ကြောင့်ဘေးပတ်ဝန်းကျင်ကလူတွေပြေးလာကြရင်အဲ့ဒီကာဓမာရှင်းပြခြင်းုံရလိုက်မှာမဟုတ်ပါဘူးခမယာမြင်တွေ့ရတဲ့အချိန်ဒီတော့သူအရေးခံရဖို့များပါတယ်ခင်ကံမကောင်းရင်တော့အသက်အန္တရာယ်တောင်ဖြစ်သွားနိုင်တာပေါ့ เตียวโฮ่นั้นฟังหลูอภิเหมณ์บ่อแก่เพียงอีแลแม้บ่ปุริห์หาเล่แม่ไก๋ส่องหมู่เนี่ยเยิ้อยู่ขันนัยะผู้ฉิ่ดีแต่มาเลยเปีย่เข้าตาบ่เนาะโกโกโกกาแคว่ผู้ส่องท่าราโดยเป๋นเมเตียวอุปริยาไก๋ส่องเว้นปุ๊ดท่ารามาบ่ห่มเพ่กามาอภุยาเลยุปริอิใดอำนันกันผิดตัวหญิงตวนซี้ดาบ่ดารองสุนีหวั่นห่วงขันยะลูกขั่นเนี่ยบ่เว่จั่นมาอืมตีนยาปี้ด้อยเนาะเบยาเบยา ရဲ့ဒီဖြစ်ရရဲーー့ဇင်းမြစ်ကိုရှာဖွေရရင်တော့တူးကိုတူးမယုံကြည်หาကနေပေါက်พွားလာတဲ့จောက်เสิดจောက်ဆိုတာบွ้นๆนี้ทินชาနေบาเดလက်ရှိအချိန်မှာဖြစ်ပေါ်နေတဲ့ပုံရိပ်ซูတွေจောက်ဒီလိုจောက်เสิดတွေฟิสิกส์กันနေကြရတာပါဟုတ်တယ်အဲ့ဒီจောက်เสิดတွေจောက်တူအပေါ်မှာซูโกနေတယ်จောက်တူတွေ배ပေါင်းซองကจောက်နေကြရတယ်อายาโอะจောက်နေကြရတယ်ဗျာ မမတို့မင်းမသားတွေအဖို့လုံခြုံမှုမရှိသလိုခံစားနေရပါတယ်ရှင်။တမိမင်းကလေးတွေအဲ့အတွက်မိဘတွေလည်းပူပင်သောကရောက်နေကြရပါတယ်ရှင်။တစီစီတော့လေအခုလူတွေကြုံဒီလိုမဟုတ်လို့လိုင်းကားဆီပြန်တော့လေအုတ်စုခွဲနိုင်တဲ့ကပတ်နိုင်ပြီးရံကိုကြောက်ရံပါလေရောဗျာ။ကိုတို့ကတော့လိုင်းကားဘုံမှာကပတ်နိုင်ခံရပြီဆိုတာနဲ့ ก๋าบอกะบดู้มาอศีมขันเปยแยสะคันโตั้นมုံบี้เกราบะขู่มย่ารกาตมะขะมยามมอหมะปู่เยบู่ผิดหนิบาโยหลากะใบเนอุซูฮาฎาเนโทมาจอกโลเดเริบะหลูรีเลอัจจะเต้รีจ้องเนยะโรซาวินเนยิด้วยปู่บันยะบะมยาลาบิงะเวนบูซามะนีดาโซดโลยูรีเบดุเต้เต้งะตีบายิบิยอโซรีเส็งมโยรี မူလာကြတော့တာဘို့အဲဒီကစတာပဲအလုတ်တမားတွေဆိုရင်လဲအလုတ်ယုံများပြိတ်သွားနေမလားဒါမှမဟုတ်အလုတ်ပဲပြုတ်တော့မှာလားเนี่ยကြောက်နေကြရတာပဲလေအလုတ်ရှင်နေကြာနေတော့လဲအလုတ်တမားတွေကစမ်းလာပြတ်ကြမှာလားဆိုတာကြောက်ရဈေးခွက်ကမောက်ကမဖြစ်มาကြောက်ရမိပြက်มาကြောက်ရစီဝါရီပေါ်ရစီမတီညိံมาကြောက်ရနေသူတို့လည်းကြောက်နေကြရတာပါပဲဗျာ ပိုင်းရှင်မဲ့ဆိုတဲ့မူရဲ့쇠 वान တွေလွတ်မြောက်နေတဲ့လူတတရခဏ်တွေနောက်ွယ်ကလက်မဲကြီးတွေကြောင့်ပြည်သူကမလုံခြုံသလိုခံစားနေကြရတယ်။ကုံပြောမယ်ဗျာရခိုင်ရေးကိစ္စကြောင့်တိုင်းရင်းသားတွေကြောက်နေရတယ်။နိုင်ငံသားတွေကြောက်နေရတယ်။အရှိဟိုပြင်းထန်တဲ့ပြည်တွင်းစစ်တွေကြောင့်ပြည်လူတွေကြောက်နေကြရတယ်။ကျွန်တော်နိုင်ငံဖွင့်ပြိုးတိုးတက်လာမှာကိုမလူလားတဲ့နိုင်ငံတို့ရဲ့ မှုမမနဲ့အကွက်ချလောက်ကျံမှုတွေကြောင့်ဂျန်နော်နိုင်ငံရဲ့အချုပ်အခြာအာဏာတိဘခံရမှာကိုကြောက်နေမိတယ်။ဒါဆိုအဲ့ဒီကြောက်စိတ်တွေ껙ပြောက်ဖို့အတွက်ဘာတွေလိုအပ်မလဲ။တရားဥပဒေစိုးမိုးဖို့ဒီမိုကရေစီမြင့်တွယ်ခိုင်မာဖို့နိုင်ငံသားအားလုံးအတွေးအခေါ်အယူဆမြင့်မားလာဖို့နဲ့စီလုံးညီညွတ်ကြဖို့လိုအပ်ပါတယ်။ ဆန်းနုံ၏ပြည်သူမြင်မာလာအောင်နိုင်ငံခေါင်းဆောင်တွေကြက်ောက်ကြခဲကျိုးပန်းနေကြပါလေဒါဗီမဲဆုံးဆန်နေမှာချက်ချေမရောပါမှလိုရာခီးကိုယောက်မှာဖြစ်သလိုဈီးပိုင်းအကျက်အတင်းနိုင်ငံကြီးအကျက်အတင်းနဲ့ကြုံကြိုက်နေတော့မှအဆင်းကိုဘိန်းတက်ပြီးချောစီလောင်းနေကြတဲ့အမျိုးသားသစ္စာပုတ်တွေရှိနေလို့ဒီချိန်နေကိုယောက်ပြီး ပြည်သူတွေကြောက်နေကြရတယ်ဆိုတာကိုလေတတိရှိကြဖို့လိုအပ်လာပါတယ်ကြောက်လုံးရင်ဖြင်းသွားလိမ့်မယ်ဗျာကြောက်စိတ်ဒီဖြေစည်းပါများလာလို့ကျွန်တော်တို့ပြည်သူတွေတိမ်ပြင်တေးနှုတ်လာမယ်ဆိုရင်ဖြစ်ဟုတ်တယ်ကြောက်စိတ်တွေဖြေစည်းခံနေရတဲ့နိုင်ငံတခုဟာဘယ်หนี้နဲ့မှငလန်ထုနိုင်မှာမဟုတ်တဲ့အတွက်ယဉ်လေးစရာကောင်းဆုံးလာပါတယ်ဒါကြောင့် อจอกตยาริมูลโตลันผูเพ็ดปิยาบาเมอจอกตยาปอบอกลายาจินเยยิหมิริมูลพอทุบีมีลันไตพเพ็ดปิยาบาเมไอ้อึดด้วยตริชิยาบาลิเมอติชิยาบาลิเมเจนรุอาลองต้วยซีญีหนึดจายาบาลิเมตะเกรนต้วยจิรเลฟเทเซยยินเลทเทนาดัดเดตะอูรุมซีญีกูลยินมองนมะอะยีนริมู อเย้จี้เดะคุลุฉิม่าตวินสีญีญึ่จะโฮอเย้โฮอะโจ่ม่นลุพล้อซอดริปเป้ได้หย่าบะเดะครับญามะมาနိုင်ငံတွင်းမှာမိတ္တ์နေထိုင်ကြသောနိုင်ငံသူနိုင်ငံသားတိုင်းသောညီကိုများတည်သူပေါင်းအကြောက်တရားမှကင်းဝေးနိုင်ကြပါစီ သင်တို့ဆောင်မြတားနဲ့အဖွဲသားတွေစီစဉ်တင်ဆက်တဲ့အကျူးမြှနှိုးဆော်ပြရစေအစီအစဉ်ကိုနားဆင်ကြရတာပါ။အကြခင်မှာ RFA ရဲ့တနုံနေမြရေဒီယိုနဲ့ Facebook ダイရထုတ်လွှင့်မှုအစီအစဉ်တွေပြီးဆုံးမှာတော့မရှင်။ RFA ရဲ့မြန်မာပိုင်းစီစဉ်တွေကိုမြန်မာပိုင်း website ဖြစ်တဲ့ www.rfa.org/bamis နဲ့ RFA Facebook Seminar တွေမှာကြည့်ရှုနားဆင်နိုင်ပါတယ်။စာရေးသားပေးဖို့လိုတဲ့ဆိုရင်တော့ email လိပ်စာက bamis@rfa.org ပဲဖြစ်ပါတယ်။ arafe အစည်းအဝေးကိုကြီးစုနှาศင်နေကြတဲ့ပိသက်တွေကိုကျေးဇူးတင်ရှိပါတယ်ဒီကနေ့ညအစည်းအဝေးမှာကျမစာနေထုံးနဲ့မัทတီမီမင်းစင်တို့ကပူတွဲတင်ပြပေးခဲ့တာပါ arafe ပိသက်များအလုံးမင်္ဂလာညချမ်းဖြစ်ပါစေရှင် have been listening to Radio Free Asia